ตะเนงหลีตาตะมีเมษวยญาอาลุอัสสะอะยาอะสินปีออมญาจาบาซิเจ้าเสียกะอุซวาเมตตาบุสึกกองปีไล่กันดีนาอองนะเสร็จลีกูเนี่ยเมลานะเสร็จเดียนเนี่ยนี่ลาบ่ตะเนงหลีตาตะมีเนี่ยเซียงเนี่ยเซียงเนี่ยตะผัดตาจะมาพอสะดังกูเสียอุซวาพอจาไปมาဖြစ်ပါတယ်อุซวาปะทะมาตะเนงหลีตาตะมีเนี่ยก็ไม่ฮ้อมีมาแกจะมาสู่เลยอธิบดีกูเสียเนี่ยရှင်ญาไปอ่ะสิกันสู่ล่ะตะชั่วญาญาปิ่เปลี่ยนเปียงเลยนะสรุปว่าก็ยောက်ญาติญ
搞进步，解码皮带段，干解码的皮匠些个，他老表家路过来。今天那三里姑娘没了，哪个我弟等两回大都没水呀？没水路也水田嘛？哎呀呀，我罗金水、皮钱水的，三拉啥心里吧的？爷爷我们呢，乌鸡乌上比罗金啊，三拉西呀，我楼上比多，七度上月，楼上路高矮的，都下段。我今天不在老路线了，那是嘛？我今天不在路线，龙安的不在路，龙安不在路，我今天没说，我拿得的。都下段，我今天不在路，我拿那道伢来，他怕干的，赔一身，轮一身的，没皮袄呢，一包呢，怕搞没皮袄呢，没水，等我们打的没的，他怕打到的嘛，他理他，心情不，都阿达不好。这么一呢，不在哪里看，就这片。人咯，十八岁咯，那不得咯，起来应该的，天开下那得的，但你们那都没水面的，也不大多的嘛。十八岁人那不得人，但是人咯，没些水平呢，底下个有的啥呢，毛呢，该多都丢了完了。那不讲啥，起来都是水，好了，晚班呢不得比较哦。那时间有噶起来没水面的那个咯，那里大门太多，不过啥小啥啥没有，啥都呢不得咯，比有啥新鲜啥没有，比特别差新鲜比我六阿爸的。都下边，但你们那都没水的呢，那是嘛，我今天不得人，哎呀呀个。你家多那些爸妈们晓得多，哎呀呀，我七度上月楼上路高呢，七度上月楼上嘛，明明年呢，爸我老老，哎呀呀，我阿个现在对考你啦，有的时间嘛，啥个你不来，啥个你我们来老来，后面今年读的钱呢，也我也是难买，阿爸大办下家难有，去吧嘞，那边我今年不得路钱，那个俺老两下来，我今年嘛，别来倒数吧，表数吧，后面大龙比较高么吧里面，你大叔呢不得路，我问阿苗嘞，哎，老板呢不得路，我问阿苗嘞，就我得吧嘞，另外的是姨妈说的。表多都下面对面说的，但是伊那不等于三对变里的，是伊嘛什么比的，是伊嘛变来对嘛往双上比多，大龙高木昂就在那多阿不达皮皮的卡，那么伊啥呢？你那呀，都那都掉那掉，啥个那路大里的，喏掉那掉哦，哪里木路大里的，恁个中华比多，谁说谁高大牛里的，有时候都问到杜大牛里的叫侬恁那里哦，掉那掉，但你阿里伢别在那皮点里的皮呀得把的，土土地阿不达多对嘛说，危机给啥？是生产的给啥的嘛？比如说上月吧，公路员呢不得打的，下一个路员呢不得打的 ，interview 商务员呢不得打的，阿龙阿达搞目标，就比吧的，杨伟呢不得打的，西都上月楼上路搞嘛的，米大松呢不得比较，但每年呢一批下来没有的，阿木给啥的，阿木给啥的，那我批报你个没水面的，不得多对嘛？个个人无私无上比批些嘛，也是后面大龙嘛里面，我印象米呀，啥我但某些的也的，我拉得大没有的。也是得把的，阿妹也是得把的，阿老爸爷爷呢不得路，阿大搞木嘛的，阿那边呢不只不过白天白天三江都有上，阿叔阿哥阿爷阿弟都苦嘛呢不得比路上路的，没水面 ，online social media 呢不得比路上路的没水面，钱都打拢比较，中央在三阿哥，好了，中央在父母打拢搞木你的，对吧？你家那多的嘛咯，钱都上要路上路搞嘛的，都要转。哎，那我现在不得拉路线了，他理他心情也麻烦了。就这边，等你们来打，没有打的，你呢？啊，就比如啥也办没？明明你呢？明明哎，那我不干的比较，啊，天热了没有？过过来啊，我那个要去抽他烟了。哦，他天的不包的路包的，要讲比如啥吧？啊，就这边，比如像我妈家嘛的，等你们来打，都没有打面的呢。啊，没有的，没给啥的，他理他心情嘛。那本地你打没有的，幺幺的问你打没有的，没老板的，说有时候交钱，从看下在交些个他老表家老板的。老板家人家不得，伢都多不谈，那是你伢答应的不得比较。啊，先比啊，就是你啦，但那时候那一扫码经理没做啦，高中批发里面，谁在哪里，为在哪批压的吧的，特别是现在不得来，但那时候明明阿米看比未来未来牛力的，阿那是吧的，那个家可以多呢，不得大牛力，批发比上龙岩 passport 龙岩呢不得大的，哦，那个家可以多批发 passport 龙岩呢不得，过过来乌西乌上大台，但乌的要也阿姑你我也有比较上月大家的，父母阿大高母比较多在南江下个，他老表家来比亚是，哎，就这边谁在哪里，为在哪批压的的多。地震那里，大家没水的呀。地阿爸的阿多的嘛，啥伢还表了没有的？阿老的阿伢子，老表阿妈的阿大搞么比较？明明偏路到给啥，偏钱到给啥的？我老干的比较，酒店比较，老表阿妹属于隔离表了没有？偏没偏哪地边呢？老干的酒店隔离的苦苦比他了没有一下？阿表的我上得的阿多，地震那里大家没水的呀。地阿爸的阿多嘛，阿里阿下里的我罗大龙比有啥比我罗阿爸叫他老表家罗爸的？啊，就这边到家大家没。
ဒီနဲ့တွဲလောက်တာမျိုးလေးတွေအားနည်းစီတဲ့အတွက်တောက်ကြတာသမီးတွေနဲ့ပတ်သက်ပြီးတော့ဆက်လူလောက်တာမျိုးပေါင်းစုလောက်တာမျိုးလေးတွေအားနည်းစီပါတယ်ထို့အပြင်မြောက်ဆူဆူရက်ကိုခရီးထွက်တာမျိုးလေးတွေကံရဲ့အားနည်းမှုကိုရရှိစေပါတယ်ထို့အပြင်မိတ်ဆွေတို့အနေနဲ့ဒီကာလအတော်အတွင်းမှာအစိမ်းရောင်အသားရောင်နဲ့ပတ်သက်တာလေးတွေတတိထားပါရင်ဆက်ပစ္စည်းနဲ့ပတ်သက်တဲ့ပြီးမောင်းနေတဲ့အခါဂရုစိုက်ပါထို့အတူပဲဟိုနှုတ်ကနေပြီးတော့မိမိမဖြစ်ပေါ်လာတည်တော့အကြံစီအတွေးခေါ်တွေကိုဖွင့်ပြောနေတာမျိုးတက်ကိုကိုတိုင်းလှုပ်ဆောင်ပြီးမှသာပြောဆိုတာကပုံမှန်အားသာကောင်းမှုပြီးတော့ကံတရားရဲ့အထောက်ပံ့ကိုရရှိပါလိမ့်မယ်နော်ဒါအပြင်ဆရာနောက်တာစကားတွေအများကြီးပြောတာမလိုအပ်ဖက်နဲ့ပြဿနာအမုန်းထားလေးပေါ်တတ်တဲ့အတွက်ကြောင့်တော့တနည်းနည်းသာသမီးမိတ်ဆွေတွေကဒီအပတ်တာတော်တွေမှာဂယုစိုက်ဆင်ခြင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်အသားရောင်တို့အစိမ်းရောင်တို့နဲ့ပတ်သက်တာမျိုးမြောက်ဆူဆူရက်နဲ့ပတ်သက်တာမျိုးတောက်ကြသာသမီးတွေနဲ့တွဲလုပ်တာမျိုးတွေအားနည်းစေပြီးတဲ့အခါမိတ်ဆွေတို့အနေနဲ့30နဲ့31ရက်နေ့မှာတော့ဒီမေလအပြင်မှာဆို30နဲ့31ရက်နေ့အပြင်မှာတော့အရေးကြီးတဲ့ကိစ္စတွေကိုအတက်နိုင်ဆုံးမလောက်ဆောင်တာကသာပုံမကောင်းမှန်ပြီးတော့ကံရဲ့အညံ့ဟာလအကုန်မှာသွားစုနေတတ်တဲ့အတွက်တော့တတိထားစရာလေးတွေတုံဝတ်တက်ကြောင်ဆရာကထပ်လောင်းပြောကြလို့ပါတယ်အထူးသဖြင့်လုံနိုင်ရုံနဲ့ပတ်သက်လို့ရှိရင်အထက်လူကြီးအကြီးအကဲအမျိုးသမီးတွေနဲ့ပတ်သက်လို့စကားရှိတင်များရတာမျိုးလေးတွေပြဿနာလေးတွေကြုံရတတ်တဲ့အတွက်ဘယူဆိုင်ဆင်ပြေဖို့လိုအပ်ပါတယ်လက်လွန်ထားတဲ့ငွေကြေးတွေကိုရရဝန်တောင်းဆိုပါပြောဆိုပါအဆင်ပြေပါလိမ့်မယ်အလူအတန်းကိစ္စဘာသာရေးကိစ္စတွေနဲ့ပတ်သက်လာလို့ရှိရင်ဟိုမိမိအနေနဲ့ဖြစ်ချင်တဲ့ဆန္ဒပြုလုပ်ချင်တဲ့ဆန္ဒလေးတွေရှိတယ်ဆိုလို့ရှိရင်24ပဋ္ဌာန်းများများရွတ်တာမျိုးလေးတွေပုံမူအားတာကောင်းမှုပြီးတော့ကံတရားရဲ့အထောက်အကူကိုရရှိစေပါလိမ့်မယ်ထို့အပြင်မဲ့ဒီကာလအတော်အတွင်းမှာဆိုတနင်္လာသာသမီးကြာသာဝိသာသမီးတွေနဲ့တွဲဖက်လုပ်တာမျိုးအကြံစီယူတာမျိုးဟာကောင်းမှုပြီးတဲ့အခါမိမိရဲ့ကံကိုတိုးတက်စေတဲ့အရာဟာအခြေစူးစူးရဖြစ်ပြီးတော့အခါစန္တိယာရကတော့အနောက်စူးစူးရဖြစ်ပါတယ်ခင်ဗျထို့အပြင်မိတ်ဆွေတို့အနေနဲ့ဘာကိုလုပ်လို့အရေးကြီးတဲ့ကိစ္စတွေကိုလှုပ်ဆောင်တဲ့အခါမှာအထူးသဖြင့်မိတ်ဆွေတို့အနေနဲ့ဟိုကြာသာပရိသသမီးဗုဒ္ဓဖူးသသမီးတွေနဲ့တွဲဖက်လုပ်တာမျိုးတွေဟာအချိုးပြီးအားသာကောင်းမှုပြီးတဲ့အခါမိုးပြာရောင်အဝါရောင်တွေဟာကျိုးပေးကံကောင်းအသာစီပါလေခင်ဗျထို့အပြင်မိတ်ဆွေတို့အနေနဲ့အကျိုးပေးစီတဲ့ကဏ္ဍအခရာတွေအနေနဲ့ဆိုရင်တစ်ကဏ္ဍနှစ်ကဏ္ဍငါးကဏ္ဍဟာမိတ်ဆွေတို့ရဲ့ကံကိုအသာကောင်းမှုတိုးတက်စေပြီးတဲ့အခါအရာရာကိုအဆင်ပြေပါလိမ့်မယ်ခင်ဗျနော်မိမိတို့ရဲ့အရေးကြီးတဲ့ကိစ္စတွေလှုပ်ဆောင်တဲ့အခါမှာမိမိတို့ရဲ့အရေးကြီးတဲ့ကိစ္စတွေဟိုပြောဆိုဆောင်ရွက်တဲ့အခါကိစ္စကိုဒိုက်ဖြိုက်သွားပြီးတော့ပြောဆိုဆောင်ရွက်တာမျိုးမလုပ်ဖဲနဲ့မိတ်ဆွေတို့အနေနဲ့မိမိအနေနဲ့အရေးကြီးတဲ့ကိစ္စတွေကိုပြောဆိုတဲ့အခါမှာတဦးတယောက်ကိုလမ်းကြုံဝင်ခေါ်လိုက်တာမျိုးတော့မဟုတ်လို့ရှိရင်ဟိုအတိမိတ်ဆွေတယောက်ယောက်နာကနေပြီးတော့ကားကြုံဆိုင်ကြုံလိုက်သွားပြီးတော့မှပြောဆိုဆောင်ရွက်တာမျိုးအနည်းဆုံးတော့ဗျာအဲ့ဒီနေရာကိုတိုက်ရိုက်နေမသွားပဲနဲ့အေးဆိုင်တစ်ခုခုမှလက်ဖက်ဆိုင်တစ်ခုခုမှအဲကိုကအေးလေးဝင်ဝယ်ပြီးတော့မှပြောဆိုဆောင်ရွက်တာမျိုးဟာအာသာကောင်းမှုပြီးတော့တိုးတက်စေနိုင်ပါတယ်ခင်ဗျထို့အပြင်မိတ်ဆွေတို့အနေနဲ့ဟိုဒီကာလအတော်အတွင်းမှာအဆက်ဆက်ရရအစဉ်ပြေအောင်မြင်စေရန်အတွက်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေရောင်းထွက်ဝယ်ထွက်စေဖို့အတွက်ဆိုလို့ရှိရင်တော့မိတ်ဆွေတို့ရဲ့အိမ်မှာရှိတဲ့မျက်စွာဘေးမှာရှိတဲ့တောက်ရည်ကိုတောက်ရည်လေးကွက်လှူပြီးတော့မိမိအိမ်မှာရှိတဲ့မျက်စွာဘေးကိုဘန်းတစ်ချက်ထဲမှာတောက်ရည်လေးကွက်လှူပြီးတဲ့အခါမှာနော်ဝိစာစရဏတမန်တော်ဆိုပြီးတော့အခောက်40တိတိရွတ်ဆိုပြီးတဲ့အခါမိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေလက်လာပါပွင့်လန်းစေဖို့အတွက်မျက်စွာဘေးမှာတောက်ရည်လေးကွက်အေးလေးထူတမ်းပြီးဆူတောင်းလိုက်ပါဒါဆိုရင်မိတ်ဆွေတို့ရဲ့ကံဟာတိုးတက်ပြီးတော့အသာကောင်းမှုပြီးတဲ့အခါတနေ့ဝင်လေသားပြီးမိတ်ဆွေတွေဟာဒီရဲ့မေလအတွင်းမှာအခက်အခဲတွေမရှိဘူးဆိုတဲ့အကြောင်းပြောရင်းနဲ့ကံတရားရဲ့အထောက်အကူအထောက်ပံ့ကိုရရှိစေဖို့အတွက်ဆိုရင်တော့မနက်စောစောမှခိုးစားထကြွေးတာမျိုးခွေးစားထကြွေးတာမျိုးလေးတွေလှုပ်ဆောင်ပေးဖို့လိုအပ်ကြောင်းဆရာကပြောရင်းနဲ့တနင်္ဂနွေသားသမီးတွေမေလပုံအတွင်းမှာအဆက်ဆက်ရရအောင်မြင်လို့ယန္တနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ကြပါသည်ခင်ဗျာဆရာငယ်နားမှာပေးနေမိချင်းရင်09392936 WhatsApp Telegram မှာဖြစ်စေ Viber မှာဖြစ်စေဆက်သွယ်မေးမြန်းနိုင်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်တနင်္ဂနွေသားသမီးမိတ်ဆွေတွေအားလုံးအဆက်ဆက်ရရအစဉ်ပြေအောင်မြင်ကြပါစေကြောင်းဆရာကဥစွာမြတ်တာဘုဆုတောင်းထောက်ပနာပြုလိုက်ပါတယ်2024ခုနှစ်မေလ9လပိုင်း21ရက်နေ့ကနေလကုန်ပြီမှာတနင်္လာသာသမီတွေရဲ့မိတ်ဆွေတို့ရဲ့ကံကြမ္မာဟောစထမ်းကိုဆရာကဟောကြားရွတ်ပတ်ပြန်ပြပါခင်ဗျာတနင်္လာသာသမီမိတ်ဆွေတို့ရဲ့စိတ်ထဲမှာအရာရာကိုအနှဲငယ်အတွေးလွန်နေတော့ကံမျိုးကိုကြာနေပါတယ်မိတ်ဆွေတို့အနေနဲ့လက်ရှိမှာမိသားစုကိစ္စအိမ်တွေးရေးကိစ္စအလုပ်ကိစ္စဟိုတွေးလိုက်ဒီတွေးလိုက်နေအတွေးကြီးပြားများနေပြီးတဲ့အခါဘာကိုလုပ်ရင်ကောင်းမလဲဒါကိုပဲလုပ်ရင်ကောင်းဘာကိုပဲလုပ်ရင်ကောင်းဆိုလိုလိုမျိုးအတွေးခေါ်တွေနဲ့ပတ်သက်လို့နည်းနည်းလေးပြားများနေတော့ကာလဖြစ်ပါတယ်ဆရာရောင်ပြီးတာရောကတ်ကိုပြနေရတာရောကတ်ကအခုနောက်ပိုင်း Facebook တို့ TikTok တို့ကနည်းနည်းလေးဟိုကတ်ပုံလေးတွေပါရင်ကိုနည်းနည်းလေးတို့ကဟို copyright ညှိတာလို့လို့ policy ညှိတာလို့ဖြစ်နေတော့ကတ်ကိုရောင်းရောင်းပြရတယ်เนาะဒါကြောင့်တနင်္လာသာသမီမိတ်ဆွေတွေကလက်ရှိမှာအတွေးတွေကိုလျှော့ပေးပါအတွေးတွေလွန်နေပါတယ်မိတ်ဆွေတို့အနေနဲ့အတွေးတွေများနေတော့ကာလဖြစ်တဲ့အတွက်အရာရာကိုအတတ်နိုင်ဆုံးဒီလိုကာလမျိုးမှာမိတ်ဆွေတို့အနေနဲ့ကိုကိုယ်တိုင်ဆုံးဖြတ်တာထက်နားလေတက်ကြွန်းတော့မိမိတို့ရဲ့ဆရာသမားအကြီးအကဲလုပ်ငန်းတစ်ခုကိုစတင်လုပ်မယ်ဆိုရင်တော့တိုင်မြင်နှီးနှောပြီးလှုပ်ဆောင်တာကပုံမကောင်းမွန်တာပါလိမ့်မယ်ခင်ဗျာတို့အပြင်တနင်္လာသာသမီမိတ်ဆွေများကျမ်းမာရေးနဲ့ပတ်သက်လာတဲ့အခါမှာအထူးသဖြင့်ຢາດີအခုပြောင်းကာလကြောင်းလည်းဖြစ်ပါလိမ့်မယ်အခုပြောင်းကာလကြောင်းချမ်းမာရင်းနဲ့ပတ်သက်ရင်အစင်းအမြစ်တွေကြိုက်တာမျိုးမလုပ်ရှင်မခိုင်ရှင်မညောင်းတာညာတာမျိုးလေးတွေတော့အနည်းငယ်ဖြစ်ရတတ်တော့ကာလဖြစ်ပါတယ်အထူးသဖြင့်အသက်ရှူကြတာမျိုးနှလုံးနဲ့ပတ်သက်လို့မောတာမျိုးပန်းတာမျိုးလေးတွေဖြစ်ရတတ်တော့ကာလဖြစ်ပါတယ်ထို့အပြင်မိတ်ဆွေတို့အနေနဲ့အလုပ်ကိုင်နဲ့ပတ်သက်လာရင်လုပ်ငန်းနဲ့ပတ်သက်ရင်လက်ရှိအလုပ်နေရာကိုအကနေပြီးတော့စိတ်မပျော်တာမျိုးຢາດူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ချင်းစိတ်မပါတာမျိုးအတိုက်အခိုက်အပြိုင်ဆိုင်လေးတွေများနေတတ်ပါတယ်ဒါကြောင့်တနင်္လာသာသမီမိတ်ဆွေများဒီရက်အပတ်တာအတော်တွေမှာလုပ်ငန်းနဲ့ပတ်သက်လို့အလုပ်နဲ့ပတ်သက်ရင်အတက်နိုင်ဆုံးຢາດູລົງງານກາຍງານແນ່ປະຕັດລູຢາດູໂຕດາເນຍາປ້ຽງດາမျိုးດີຢາດູລົງງານກາຍງານແນ່ປະຕັດລູອະຍາຈີ້ມຽວເລ່ນຖ້າດາမျိုးບໍ່ດໍມະລົກສາມມານະໄສເປັນມັນຫມູດີຍາສວາພິຍາຕັດແດ່ອັດຈົ່ງລູຕະນິນລາຕາມີເມິດສຸຍາດີກາລະອັດເວມາ
အဲမိတ်ဆွေတို့အနေနဲ့ဒါလေးတွေကိုသတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်အထက်နိုင်ဆုံးအထက်လူကြီးအကြီးအကဲနဲ့ပဲဖြစ်ဖြစ်တပည့်လက်သားသားချင်းနဲ့ပဲဖြစ်ဖြစ်အရေးကြီးတဲ့ကိစ္စတွေမှာဟိုပြောဆိုတာမျိုးလေးတွေမှာပဲဖြစ်ဖြစ်အထက်နိုင်ဆုံးအရေးကြီးတဲ့ကိစ္စတွေကိုသတိထားဆင်ခြင်ပြောဆိုပေးဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းကိုဆရာကထပ်လောင်းပြောကြားလိုပါတယ်ငွေကြီးနဲ့ပတ်သက်ရင်တော့ငွေကန်ဟာလူထင်ကြီးခံနေရတော့ကာလဖြစ်တယ်ငွေကြီးနဲ့ပတ်သက်ရင်ဟိုကိုမဆရာကပြောနေကြစကားပဲကိုမရှိတာကငွေ1000ပတ်ဝန်းကျင်မှာရှိတယ်ထင်တာကငွေ1000ဆိုတာမျိုးเนาะလူထင်ကြီးခံနေရတာမျိုးတွေကြောင့်ငွေကြီးနဲ့ပတ်သက်လို့လာပြီးတော့ဆွေမျိုးသားချင်းမောင်နှမတွေကညှင်းညူချိတာမျိုးတွေတွေကြုံရတတ်တော့ကြောင့်လဲစိတ်ပင်ပန်းလူပင်ပန်းဖြစ်ရတတ်ပါတယ်နိုင်ငံခြားခရီးသွား passport visa လုပ်ငန်းနဲ့ပတ်သက်တာမျိုးပြည်တွင်းပြည်ပခရီးသွားနဲ့ပတ်သက်လို့ရှိရင်အခက်အခဲလေးတွေပေါ်လာရတတ်တဲ့အတွက်သတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းနဲ့အဲဟိုခရီးသွားကိစ္စလေးတွေပင့်တာမျိုးလေးတွေကြုံရတတ်ကြောင်းသတိထားဆင်ခြင်ပေးစေလိုပါတယ်ဒါကြောင့်passport လုပ်ငန်း visa လုပ်ငန်းခရီးသွားလုပ်ငန်းတွေနဲ့ပတ်သက်တာမျိုးတွေအရာဓုလုပ်ငန်းကိုင်ငံနေရာထိုင်ခင်းအပြောင်းအရွှေ့တွေနဲ့ပတ်သက်ပြီးလှုပ်ဆောင်တဲ့အခါမှာတော့ဟိုမိတ်ဆွေကိုယ်တိုင်လှုပ်ဆောင်ခြင်းတအူးတယောက်ရဲ့အကူအညီကိုရယူပြီးပြောဆိုလှုပ်ဆောင်တာကမှသာတော်ကကြမဲ့ကာလဖြစ်ပါတယ်လူငယ်တွေတင်းလာတတ်သမီးများအချိန်အေးမှာတော့စံကောလက်ကောထနေတော့ကာလဖြစ်တဲ့အတွက်ကြီးစားလဲရအိမ်ထောင်လဲကြဆုပ်ကောလက်ကောဝင်လာတတ်တဲ့အတွက်တင်းလာတတ်သမီးမိတ်ဆွေတွေဒီအပတ်တာတော့အတွင်းမှာလူငယ်တွေအချိန်အေးနဲ့ပတ်သက်ရင်တော့အာသာကောင်းမှုပြီးတော့မျက်နှာပွင့်လန်းပါတယ်မိမိချစ်တော်မျက်နှာသောသူကိုဖွင့်ပြောပြောဆိုတာမျိုးတွေဟာလဲအာသာကောင်းမှုပြီးတော့ရရှိစေနိုင်ပါတယ်အထူးသဖြင့်အမှုပညာအလုပ်လှုပ်ဆောင်တဲ့မိတ်ဆွေများအားသာကောင်းမှုပြီးတော့ထင်ပေါ်ကျော်ကြားမှုကိုရရှိနိုင်ပါတဲ့မိသားစုနဲ့ပတ်သက်တာမျိုးလေးတွေမှာညှိနှိုင်းတိုင်ပင်ဆောင်ရွက်အပြေရှားပါညီကိုမောင်နှမမိသားစုနဲ့ပတ်သက်ပြီးတော့နှကူကအစင်မပြေပြဿနာတက်နေတဲ့သူများပြဿနာကိုဟိုဖြေရှင်းပြီးတော့မျက်နှာရှင်းဆိုင်ပြီးတော့ဖြေရှင်းပေးလိုက်တာမျိုးဟာပုံမူအားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတဲ့အယောင်းဝင်နဲ့ပတ်သက်တာမျိုးစတင်လှုပ်ဆောင်တာမျိုးတွေအဲကိုပိုင်လုပ်ငန်းနဲ့ပတ်သက်ပြီးတော့စတင်လှုပ်ဆောင်တာမျိုးလုပ်ငန်းသစ်စတင်ချဲ့ထွင်တာမျိုးဈေးဆိုင်ဆိုင်ငန်းအယောင်းဝယ်ဆွေးငွေးအဆရှိတဲ့တမိုးရှိတဲ့အရာတွေပဲဖြစ်ဖြစ်ကိုပိုင်လုပ်ငန်းလေးတစ်ခုကိုစတင်လှုပ်ဆောင်လို့တဲ့မိတ်ဆွေများရဲရဲဝံ့ဝံ့စတင်လှုပ်ဆောင်လိုက်ပါတကယ်ကိုအားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတဲ့ထို့ပြင်မဲ့ဘာသာရေးကိစ္စတွေအပွဲအစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးမိမိရဲ့အကြံအစီအထွေးအခေါ်တွေကိုချပြလှုပ်ဆောင်လို့ကောင်းသောကာလအပိုင်းခြားဖြစ်ပါတယ်ခင်ဗျာအနုပညာလုပ်ငန်းတွေပကြီပခုဘေးဒင်ဘေးဒစတော့အရာတွေပညာရေးနဲ့ပတ်သက်ပြီးတော့တိုးချဲ့အောင်တင်ယူရင်အနာဂတ်အတွက်ဘဝအတွက်တွင်ယူခြင်းတွေတိုးတက်ခြင်းတွေရရှိပြီးတော့အားသာကောင်းမှာလိမ့်မယ်ခင်ဗျာနော်ပြီးတဲ့အခါအရှိရေးနဲ့ပတ်သက်လို့မေတ္တာရေးနဲ့ပတ်သက်လို့အဆက်အသွယ်ပြန့်နေသူတွေပြန်လဲအဆက်အသွယ်ရရှိပါလိမ့်မယ်ခင်ဗျာဟောမီလာအဆက်အသွယ်ရရှိပါလိမ့်မယ်ခင်ဗျာထို့အတူမိတ်ဆွေတို့ဒီရက်အပတ်တာအပိုင်းခြားအတော်အတွင်းမှာဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ဟိုဟိုဘယ်လိုပြောမလဲအထူးသဖြင့်စက်ပစ္စည်းနဲ့ပတ်သက်တာတွေစတင်လုပ်ဆောင်လုပ်တဲ့အလုပ်တွေအရှိုးပေးပါတယ်เนาะအယောင်းဝယ်ကိစ္စတွေဟိုဆွမ်းနာလို့အလှကုန်တွေအလှပရေးရာတွေနဲ့ပတ်သက်တာတွေအလှပြင်ဆိုင်တွေဖန်စီပစ္စည်းတွေအနုပညာပကြီးပခုဘေးတင်အဆရှိတဲ့လုပ်ငန်းတွေကွန်ပျူတာစာရေးကိရိယာလုပ်ငန်းတွေအဆရှိတဲ့အရာတွေဘာကိုဖြစ်ဖြစ်စိတ်ထဲမှာစက္ကနဲပေါ်လာတဲ့အရာတွေကိုတော့တက္ကနဲလုပ်ဆောင်လို့ကောင်းတယ်တို့ရတွင်အိမ်ဆောင်ကြီးနဲ့ပတ်သက်လာရင်တော့အိမ်အောင်ဘက်ရဲ့အပြိုင်အိမ်အောင်ဘက်ကလည်းဒါကိုဖြစ်ရှင်နေတာမျိုးဟိုကိုကလည်းဒါကိုဖြစ်ရှင်နေတာမျိုးအိမ်အောင်ကြီးနဲ့ပတ်သက်ရင်တော့အိမ်အောင်ဘက်နဲ့ပတ်သက်ပြီးတော့ကိုနဲ့တယောက်နဲ့တယောက်တူနဲ့တူအပြိုင်ဆိုင်ဆွမ်းနာမီးဆန်နှုတ်ထားလို့ပါနော်မီးပြသွားလို့မီးလာလို့ပြန်ချိန်လိုက်တာအဲအပြိုင်ဆိုင်လေးတွေအများကြီးတက်ပါတယ်အထူးသဖြင့်ဒီကလာအတော်အတွင်းမှာဆိုလို့ရှိရင်အဲနိုင်ငံသားနယ်ခြားတို့အဝေးကတနေရာကဆွေမျိုးသားချင်းတို့လာတာမျိုးလေးတွေစိတ်တော့ကပြတာမျိုးတွေအားနည်းစီတဲ့အတွက်ကြောင့်မလို့အဲဆွေမျိုးများညီအကိုမောင်တို့မှတော့မဟုတ်ဘူးနယ်ဝေးမှာဆွေမျိုးများအိမ်မလာရလို့ဆိုင်းခုတ်တက်ထားတာအကောင်းဆုံးဖြစ်ပါလိမ့်မယ်အိုးအိမ်ရှမ်းပြည်မီးယာထိုင်ခင်းနဲ့ပတ်သက်လို့ရှိရင်မကောင်းတဲ့အတိုက်အခိုက်တွေအတက်ပညာမျိုးတွေနဲ့ပြူစားထိုက်ခိုက်တက်တာမျိုးတွေဖြစ်ရတတ်တယ်။အိုးအိမ်ချမ်းပြေဝယ်တာမျိုးလေးတွေအားနည်းစီပါတယ်။မြေဝယာတွေစောက်တာတွေအိုးအိမ်ချမ်းပြေနဲ့ပတ်သက်ပြီးရောင်းနာဝယ်တာမျိုးလေးတွေမှာနည်းနည်းလေးခရီးခြားဆင်ခြင်ပေးဖို့လိုအပ်ကြောင်းနဲ့ကိုယ်တိုင်ဦးစီးဦးဆောင်လုပ်တာမျိုးလေးတွေအားနည်းစီပါတယ်။သူတစ်ပါးအပေါ်မှာငွေကြေးအာမခံကိစ္စလေးတွေအတက်နိုင်ဆုံးမလုပ်ပါနဲ့။တပည့်လက်သားသားသမီးဆွေမျိုးသားချင်းနဲ့ပတ်သက်ပြီးတော့စိတ်နှနေပူပင်တော့ကရောက်တတ်တာမျိုးသားသမီးတွေနဲ့ပတ်သက်လို့စိတ်အပူပင်နှဲငယ်လေးကြုံရတတ်တယ်။ဒါကြောင့်စနေနံပစ္စည်းတွေပြတဲ့ ठी တို့ ठी တို့ဖနက်တို့အဆရှိတဲ့အရာလေးတွေဝယ်တာမျိုးလေးတွေကိုတတိထားပါ။အနက်ရောင်အနီရောင်ကိုဆင်ခြင်ပေးဖို့လိုအပ်ပါတယ်။ဘာကိုလုပ်လို့တနေ့လို့တနေ့လာသားသမီးများတနေ့ကွန်တွေသားသမီးများနဲ့စနေသားသမီးများနဲ့တွဲဖက်မလုပ်ပါနဲ့။ကံရဲ့အားနည်းမှုကိုရရှိတတ်ပါတယ်။အနောက်တောင်ဘက်အရက်ကိုခရီးမထွက်ပါနဲ့။အားနည်းစီပါတယ်။ထို့အပြင်ဘာကိုလုပ်လို့စနေရတို့စနေသားသမီးတို့နဲ့တတိထားဆင်ကျင်ပြီးတော့ဆောင်ရွက်တာအကောင်းဆုံးဖြစ်ပါလိမ့်မယ်ခင်ဗျာအရာရာအရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်လှုပ်ဆောင်တဲ့အခါမျိုးတွေကြားလို့ချင်းရင်ဗုဒ္ဓဘုရားသမီးကျဆာပရိသားသမီးတွေနဲ့တွဲဖက်လို့ပါအကျိုးပေးပါတယ်မိမိကံရဲ့အာတာမှုကိုရရှိစေတဲ့အရာဟာတောင်စုစုအရာဖြစ်ပါတယ်စန်းတီယာအရာအလိုရှိရာအရာကျမ်းမာရေးနဲ့ပတ်သက်လို့ခရီးသွားခြင်းတဲ့အရာကတော့အနောက်စုစုအရာကိုသွားလို့ရှိရင်မိမိရဲ့ဖြစ်ပေါ်နေတော့အရာတွေဖြည့်ရှင်းပြီးတော့ပြဿနာတွေတင်းသွားပြီးတော့အပူတော့ကတွေကိုအေးစေပါလိမ့်မယ်ခင်ဗျာလုပ်ငန်းရာတို့နေရာထိုင်ခြင်းမြေယာနဲ့ပတ်သက်ပြီးအပြောင်းအရွှေ့အချွေအပြောင်းလုပ်မယ်ဆိုတနည်းလာသားသမီးမိတ်ဆွေများတတိထားဆင်ကျင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်အတတ်နိုင်ဆုံးမိမိအမိမခံပါနဲ့အမိခံလို့ရှိရင်နည်းနည်းလေးဟိုအာမခံတာမျိုးလေးတွေသူတစ်ပါးအပေါ်မှာအာမခံမှုလှုပ်ဆောင်တာမျိုးလေးတတိထားဆင်ကျင်ပေးပါအိမ်တော်ဘက်နဲ့ပတ်သက်လို့အိမ်တော်ကြီးနဲ့ပတ်သက်လာလို့ရှိရင်တဦးနဲ့တဦးတစ်ယောက်နဲ့တစ်ယောက်ဟိုဘယ်လိုပြောမလဲဟိုတဦးနဲ့တဦးတစ်ယောက်နဲ့တစ်ယောက်နားလည်မှုနည်းနည်းလေးယူပြီးတော့လှုပ်ဆောင်တာကပုံမှန်ကောင်းမှုပြီးတော့ဟိုပြဿနာတွေကိုရှေ့တိုးဆောင်ရွက်ဟို
ကျတဲ့နာတွေကိုတယောက်နဲ့တယောက်အပြိုင်ဆိုင်ဖြစ်အောင်မလုပ်ဖို့ပဲဆရာကထပ်လောင်းပြောကြားလိုပါတယ်ငွေကြီးနဲ့ပတ်သက်ရင်တော့ဘာမှစိုးရိမ်စရာဘာမှမရှိပါဘူးအဲဆရာဟောနေပဲရောက်သွားလဲမသိဘူးเนาะငွေကြီးနဲ့ပတ်သက်ရင်ဘာမှစိုးရိမ်စရာမရှိဘူးလက်လာပါပွင့်လန်းစီရာအတွက်ငွေကြီးကိစ္စအရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်တဲ့အခါမှာညီအကိုမောင်နှမညီအကိုမောင်နှမကတော့မိသားစုဝင်တဦးတယောက်ရဲ့အကူအညီနဲ့တိုင်ပင်ညှိနှိုင်းပြီးတော့ဆောင်ရွက်တာကအားသာကောင်းမှန်ပါလိမ့်မယ်မဖြစ်မနေခရီးသွားရမယ်ဆိုလို့ရှိရင်ကြာစာပတိရက်တို့เนาะကြာစာပတိတသမီးတို့တွေရဲ့အကူအညီကိုရယူပြီးတော့သွားတာမျိုးတွေကပုံမှန်အားသာကောင်းမှန်ပါလိမ့်မယ်ထို့သူတွေနောက်စတိတိုင်ပင်ပေါ့ကြာစာပတိတသမီးတဦးတယောက်နဲ့ငါတို့ဒီခရီးကိုသွားမလို့ဆိုပြီးတော့တိုင်ပင်ပြီးတော့သွားတာမျိုးလုံးဝမှမတက်မတာသွားရမယ့်ကိစ္စမဖြစ်မနေသွားရမယ့်ကိစ္စတွေရှိလို့ရှင်မိဆွေတို့ရဲ့အိတ်ထဲကိုမှန်အဝိုင်းလေးတစ်ချက်ဆောင်ထားပြီးတော့ခရီးထွက်ကြပါဒါဆိုရင်ဘေးဘီယာတွေဝေးကွာသွားပါလိမ့်မယ်ထို့တူပဲအရေးကြီးတဲ့ကိစ္စငွေကြီးကိစ္စတွေပြောဆိုဆောင်ရွက်လှုပ်ဆောင်တဲ့အခါမျိုးတွေကြလို့ရှင်မိမိအနေနဲ့လက်ခုပ်၃ချက်ကိုမသွားမိမှာလက်ခုပ်၃ချက်ကိုတီးပြီးတော့လိုရာကိုအောင်မြင်စေဖို့အတွက်အကြံစီလေးတဲ့မေတ္တာပို့ပြီးတော့လက်ခုပ်လေး၃ချက်တီးပြီးတော့သွားပါဒါဆိုရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပါလိမ့်မယ်အကျိုးမပေးစေတဲ့အရာဟာတော့အကျိုးမပေးစေတဲ့အရာဟာတော့အနောက်တောင်တောင်အရာဖြစ်ပါတယ်ထို့တူပဲမိတ်ဆွေတို့အနေနဲ့ဟိုအကျိုးမပေးစေတဲ့အရာအနေနဲ့ဆိုရင်အနက်ရောင်အနီရောင်တွေကိုတတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်အိမ်နောက်ကြီးနဲ့ပတ်သက်ပြီးခရီးဝေးဝေးထွက်တာမျိုးတွေအားနည်းစေပါတယ်ဒါကြောင့်အိမ်နောက်ကြီးနဲ့ပတ်သက်လို့ခရီးဝေးဝေးမထွက်ပါနဲ့အာမခံကိစ္စတွေမြေယာကိစ္စတွေတော့အားနည်းစေပါတယ်နိုင်ငံခြားလုပ်ငန်းတွေ passport လုပ်ငန်းတွေ online social media နဲ့ပတ်သက်ရင်လုံးဝတတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုပါတယ်အလုပ်ငန်းကိစ္စနဲ့ပတ်သက်ပြီးတော့အပြိုင်ဆိုင်အတိုက်ခိုက်တွေပေါ်လာတတ်ပါတယ်ဒါကိုလည်းချင်းနေတာမျိုးတချင်းလေရှုပ်နေဖြစ်ရတတ်တဲ့အတွက်အတတ်နိုင်ဆုံးဟိုမိမိအနေနဲ့ငင်းငိမ့်တာနေလိုက်ပါကံအားနည်းတဲ့အချိန်မှာချင်းရင်ပို့ပြီးရှုပ်ရတတ်တဲ့အတွက်ပြဿနာအမှန်တရားဆိုတာသူကသူအလိုလိုပြန်ပြီးပေါ်လာပါလိမ့်မယ်ချင်းလေရှုပ်နေမဖြစ်စီဘူးဆရာကထပ်လောင်းပြောလိုပါတယ်အဲစုံအတတ်ပညာမကောင်းတဲ့ပညာရက်တွေအတိုက်ခိုက်တွေနဲ့ပတ်သက်ပြီးတော့တတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းကိုဆရာကထပ်လောင်းပြောကြားလိုပါတယ်ခင်ဗျာနော်ဒါအပြင်ကောင်းပြီမိတ်ဆွေတို့အနေနဲ့ဒီကာလတော်တွေမှာအဆက်ဆက်ရရအောင်မြင်အစဉ်ပြေတိုးတက်စေရန်တို့ကမိတ်ဆွေတို့အနေနဲ့ဘုဒ္ဓကုသသမီးကြာသာပရိသသမီးတွေဟာမိတ်ဆွေတို့ရဲ့ကံကိုကောင်းစေပြီးတဲ့အခါလေးကနန်းငါးကနန်းကိုးကနန်းတွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်စေပါလိမ့်မယ်ခင်ဗျာဒါအပြင်အဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်တို့အဝါရောင်းတို့အမိုးပြာရောင်းတို့အစိမ့်ရောင်းတို့ဟာမိတ်ဆွေတို့ရဲ့ကံကိုအားသာကောင်းမွန်ပြီးတော့အစဉ်ပြေပါလိမ့်မယ်ခင်ဗျာထီကန်ဆန်းလိုတဲ့မိတ်ဆွေများလေးကနန်းငါးကနန်းကိုးကနန်းသုံးကနန်းတွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ပြီးတော့အစဉ်ပြေနိုင်ပါတယ်ခင်ဗျာနော်ကြည်တိုင်းမှန်တယ်လေကျေးဇူးတင်ပါတယ်ခင်ဗျာနော်အဲမိတ်ဆွေတို့ရဲ့ငွေကြေးကံအဆက်ဆက်ရရကောင်းမွန်စေရအတွက်ဆိုလို့ရှိရင်တော့မိတ်ဆွေတို့အနေနဲ့ငွေကြေးကံအဆက်ဆက်ရရတိုးတက်ကောင်းမွန်စေရအတွက်မိတ်ဆွေတို့အနေနဲ့မိမိရဲ့ငွေကြေးအဆင်ပြေစေဖို့မိမိတို့ရဲ့ရောင်းကုန်ဝယ်ကုန်တွေအယောင်ဖတ်စေဖို့ဆိုလို့ရှိရင်တော့မိမိတို့ရဲ့ကုန်ပစ္စည်းဈေးဆိုင်လုပ်ငန်းတွေကိုနော်ဆရာတို့ဟိုအပန်းရောင်ကတ်တူစက်ကူလေးကိုလုံလိုက်ပါလုံပြီးတော့ဟိုဆရာတို့စက်ကူခောက်တို့လုံလိုက်လုံပြီးထိတ်လေးမှအဝါရောင်တေးခွန်းလေးနဲ့စီးပြီးတော့ထိတွေးရိုက်ပုတ်ပြီးတော့ရောင်းလိုက်ပါငွေကြေးကံအားကောင်းစေပြီးအဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရန်လို့မှာတော့ရည်ရည်လေးကိုဆရာပေါ်ပြပေးပါမယ်။ငွေကြေးကံကောင်းမှုစေပြီးအဆက်ဆက်ရရအောင်မြင်တိုးတက်စေရန်တို့ကလမ်းထဲမှာရှိတဲ့ခလေးငယ်လေးတွေကိုခလေးငယ်လေးတွေကိုချိုကျင်တော့မဟုတ်ကြားလုံးကျွေးပြီးတော့เนาะကဲချိုကျင်တော့မဟုတ်ကြားလုံးကျွေးပြီးတော့เนาะဒါလေးရချိုလေးတွေစားလို့ကောင်းနေဆိုပြီးတော့ခလေးငယ်လေးတွေကိုเนาะအချိုလေးတစ်ခုခုကိုခလေးငယ်ကိုချိုကျင်ကျွေးပြီးတော့ဆူတောင်းပါ။ဒါဆိုရင်မိတ်ဆွေတွေရဲ့ငွေကြေးကံကောင်းမှုပြီးဘာရည်ရည်မှမလို့ပဲအောင်မြင်တိုးတက်လာပါလိမ့်မယ်။ဆရာရဓမ္မမိတ်ဆွေတွေအနေနဲ့အဋ္ဌံပြုလို့တပဆိုရင်တော့အဋ္ဌံအများကြီးမဝင်ပါနဲ့။စတိရပဲဝင်ပြီးပါဝင်ရမယ့်အဋ္ဌံကတော့မင်္ဂလာတုတ်ရွတ်ဆိုပြီးတော့စတိရပဲဝင်ပြီးတော့မိတ်ဆွေတို့ရဲ့ကံကိုတိုးတက်အောင်ကောင်းမွန်အောင်တိုးတက်နိုင်ပါတယ်ပြီးတဲ့အခါအရေးကြီးလို့မဖြစ်မနေကိစ္စတွေမှာထင့်ကောက်ကြံ့ကြာနေတဲ့မိတ်ဆွေများလုပ်ငန်းကိစ္စနဲ့ပတ်သက်လို့အပြိုင်ဆိုင်အရန်များနေတဲ့မိတ်ဆွေများရှိလို့ရှိရင်မိတ်ဆွေတို့အနေနဲ့ဟိုချက်တော့မတန်သူတို့เนาะဟိုအတက်ကြီးသူတို့ကိုတောင်းဝေးလေးတစ်ချောင်းလှူပြီးတော့အတိုက်ခိုက်တွေပြင်ပါစေဆိုပြီးတော့ဆူတောင်းပြီးတောင်းဝေးလေးတစ်ချောင်းလှူလိုက်ပါမိတ်ဆွေတို့ရဲ့လုပ်ငန်းနဲ့ပတ်သက်လို့အပြိုင်ဆိုင်တိုက်ခိုက်တွေများနေတာမျိုးဟိုနေရာထိုင်ခင်းနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လို့မိသားစုနဲ့ပတ်သက်လို့အပြိုင်ဆိုင်အတိုက်ခိုက်တွေဘေးကနေအလိုလိုကိုဝေးသွားပါလိမ့်မယ်ဆိုတဲ့အကြောင်းဆရာကပြောလိုက်ပါတယ်နော်ကျေးဇူးတင်ပါတယ်ဆရာငယ်နာပြည်တွေမိချင်ရင်09392939416 WhatsApp Telegram မှာဖြစ်စီ Viber မှာဖြစ်စီဆက်သွယ်မိများနိုင်ပါတယ်ဆိုတဲ့အကြောင်းဆရာကပြောရင်တနေ့လာသားသမီးမိတ်ဆွေများယရနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ကြပါလိမ့်ခင်ဗျာကျေးဇူးတင်ပါတယ်အင်္ဂါသားသမီးတွေလည်းရောက်ပါပြီအင်္ဂါဒီပိုင်းဆရာကို share ပေးကြပါဦးအင်္ဂါသားသမီးမိတ်ဆွေများမိတ်ဆွေတို့ရဲ့စိတ်ထဲမှာဝါမိတ်ဆွေတို့ရဲ့စိတ်ထဲမှာလုပ်ငန်းနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လို့စိတ်ကူးတွေးခေါ်ထားသလားမိတ်ဆွေတို့လက်ရှိမှာဖြစ်ပေါ်နေတဲ့စိတ်ကိုအကောင့်ထဲပေါ်လိုက်ပါစဉ်းစားတွေးခေါ်နေတာမျိုးဟာအချိန်ကိုကြံ့ကြာစေပါတယ်မိတ်ဆွေတို့အနေနဲ့ဟိုအရာရာကိုမိမိစိတ်ထဲမှာလက်ရှိတွေးခေါ်နေတဲ့အလုပ်ကိစ္စအရှင်ပြေမှုလုပ်ငန်းကိစ္စတွေကိုရရဝုံဝုံနဲ့ရှိတိုးဆောင်ရလှုပ်ဆောင်လိုက်ပါဒါဆိုရင်အောင်မြင်မှုနဲ့တိုးတက်မှုတွေအေကန်ဒိဋ္ဌကံတရားရဲ့အထောက်အပံ့ကို90ရာခိုင်နှုန်းတော့ရရှိမှာအသေးစားပဲဖြစ်တာလို့ဆရာရဲရဲကြီးပြောရပါတယ်ဒါကြောင့်အင်္ဂါသတ္တမိတ်ဆွေတွေကလက်ရှိမှာမိမိတို့စိတ်ထဲမှာဖြစ်ပေါ်နေသောတွေးခေါ်နေသောလုပ်ငန်းစတင်လှုပ်ချင်တာလားအလုပ်စတင်လှုပ်ချင်တာလားတကယ်ကိုရရဝုံဝုံနဲ့ရှိတိုးဆောင်ရလှုပ်ဆောင်လိုက်ပါကမိတ်ဆွေတို့အနေနဲ့အရှင်ပြေပြီးတော့တိုးတက်အောင်မြင်သွားစီမှာတော့အသေးစားပဲဖြစ်ကြောင်းကိုဆရာကပြောကြားလိုက်ပါရစေခင်ဗျာတို့ရတွင်မိတ်ဆွေတို့အနေနဲ့လက်ရှိမှာတော့ကျမအိနဲ့ပတ်သက်လာလို့ရှိရင်နည်းနည်းလေးချူချာနေပါလေ။ကျမအိနဲ့ပတ်သက်ရင်တွေးတိုးတွေးတက်ရှိတာမျိုးလေးတွေတဲ့သူတွေအနေနဲ့တွေးတိုးတွေးတက်ရှိတာမျိုးလေးတွေအနည်းငယ်ဟိုတတိထားဆင်ခြင်ပြီးပြီးတော့တွေးတိုးတွေးတက်စာတွေကိုတော့တတိထားဆင်ခြင်ပေးပါ။ခါအစ်စ်အမြင့်နဲ့ပတ်သက်တာမျိုးရှင်လက်ဒူးနဲ့ပတ်သက်တာမျိုးလေးတွေနာကျင်ကြိုက်ခဲရတာမျိုးထိကချာနာရတာမျိုးလေးတွေနည်းနည်းလေးလေးပင်တာမျိုးလေးတွေတော့ကြုံရတတ်ပါလေ။သို့တော်ဆူဆူဝါးတော့ဘာမှမရှိလာပါဘူး။တို့ရတွင်အားရတွင်ဖြစ်
တို့ရတွင်မိတ်ဆွေတို့အနေနဲ့ဒီကာလအတော်အတွင်းမှာဆိုလို့ရှိရင်အင်္ဂါသတိတွေနေနဲ့လုပ်ငန်းနဲ့ပတ်သက်လို့အလုံးနဲ့ပတ်သက်လို့ရှိရင်မိမိကိုယ်ကိုမိမိစိတ်တိုင်းမကြတာမျိုးအားမရတာမျိုးဖြစ်ပေါ်နေပါတယ်။မိတ်ဆွေတို့အနေနဲ့လက်ရှိစိတ်ထဲမှာဖြစ်ပေါ်နေတဲ့အရာတွေကိုစန့်ကျင်ဘက်ပေါ့ကွန်ပျူတာကြီးအောင်ပြောင်းလဲလှုပ်ဆောင်ပြီးတော့ခြေတိုးဆောင်ရလိုက်ပါ။ကိုငါလုပ်တာအားမရလိုက်တာစိတ်တိုင်းမကြလိုက်တာကိုလှုပ်ပေးသလောက်ကိုရအလုပ်ကမတွင်ကျေဘူးလို့ထင်နေမှသွားပါလိမ့်မယ်။ရဲရဲဝံ့နဲ့ခြေတိုးဆောင်ရလှုပ်ဆောင်မှာအားသာခြင်းတွေကောင်းမွန်ခြင်းတွေနဲ့အရှင်ပြေမှုတွေရရှိလာပါလိမ့်မယ်ခင်ဗျ။ဂျမ်းမာရင်နဲ့ပတ်သက်ရင်တော့ဒူးတို့ခါတို့အဆင်မြင့်တို့နဲ့ပတ်သက်တဲ့ဂျမ်းမာရင်လေးတွေကိုတတိကျဆင်ပြေဖို့လိုအပ်ပါတယ်။ငွေကြီးနဲ့ပတ်သက်ရင်တော့ပစံပြောက်တာမျိုးလေးတွေပစ္စည်းပြောက်တာမျိုးလေးတွေဖုံးဆက်ပစ္စည်းနဲ့ပတ်သက်လို့အပြောက်အရှာလေးတွေပေါ်လာတာမျိုးလေးတွေတခိုးခိုးခံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်ကြောင့်တော့တတိထားဆင်ခြင်ပေးပါငွေနဲ့ပတ်သက်ရင်ဘာကိုလှုပ်လှုပ်တော့အဆမှာအခက်အခဲလေးတွေပေါ်လာတတ်တဲ့အတွက်တော့တတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြားလိုက်ပါရစေခင်ဗျာမိတ်ဆွေတို့အနေနဲ့တို့တူပဲလုပ်ငန်းကိစ္စအလုံးနဲ့ပတ်သက်ရင်ယာထူးတိုးတာမျိုးလေးတွေယာထူးတက်တာမျိုးလေးတွေကြားရတတ်ပါတယ်ဟိုအထက်လူကြီးအကြီးအကဲတွေရဲ့အကူအညီမဆမှုကိုရရှိတတ်ပါတယ်အမွေကိစ္စတွေအမှုကိစ္စတွေဖြစ်နေသူတွေရရှိတတ်ပါတယ်အောင်မြင်တတ်ပါတယ်အိုးအိမ်ရှမ်းမီမြေယာနဲ့ပတ်သက်လို့ဝင်တာမျိုးလေးတွေယာထူးတက်တာမျိုးလေးတွေနေရာထိုင်ခင်းနဲ့ပတ်သက်လို့အပြောင်းလဲလေးတွေလှုပ်ဆောင်တာမျိုးလေးတွေအာသာကောင်းမှုပြီးတော့အဆင်ပြေတိုးတက်နိုင်ပါတယ်ထို့အပြင်ပဲငကူကမိသားစုဝင်တွေမှာအချုပ်အနှောင်ဖြစ်နေသူတွေအမှုကိစ္စဖြစ်နေသူတွေပြဿနာကြီးကြီးမားမားရင်ဆိုင်နေရတဲ့မိတ်ဆွေများပတင်းကောင်းကြားရတာမျိုးလွတ်မြောက်လာတာမျိုးတွေပြန်လဲကြားရတာမျိုးအဆင်ပြေတတ်ပါတယ်ခင်ဗျာဒါအပြင်မိတ်ဆွေတို့ဒီကာလအတော်တွင်းမှာဟိုဆက်ပစ္စည်းရင်လေခဏခဏပြက်ရတာမျိုးတွေခဏခဏအပြက်လေးတွေကြုံရတတ်ပါတယ်တိုးတော့ဟိုမိတ်ဆွေတို့အနေနဲ့ဆက်ပစ္စည်းရင်နဲ့ပတ်သက်လို့ရှိရင်အစ်တွေရာမျိုးလေးတွေမှာတော့ခဏခဏငွေကုန်ကြေးချများရတာမျိုးအပြက်အရှာလေးတွေများရတတ်တဲ့အတွက်ဒါလေးတွေကိုတော့စတိမိမိရဲ့အိမ်အောင်ဘက်အမိနဲ့ရောင်းလိုက်တာမျိုးလေးတွေလှုပ်ဆောင်မှတာအားသာပါလိမ့်မယ်အထူးသဖြင့်အားသာကောင်းမွန်တဲ့အလုပ်တွေဆိုလို့ရှိရင်တော့အဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးလုပ်တာမျိုးလေးတွေအားသာစေပါတယ်။ဟိုအယောင်းဝင်တဲ့ပတ်သက်တာမျိုး၊ညီယာထိုင်ခင်းတဲ့ပတ်သက်တာမျိုးတွေရှေ့တိုးဆောင်ရလှုပ်ဆောင်လို့ကောင်းပါလေခင်ဗျာ။လူမှုရေးကိစ္စတွေ၊ဘာသာရေးကိစ္စတွေအကျိုးပေးအားသာစေပါတယ်။အစိုးရလုပ်ငန်းတွေ၊ယာတုလုပ်ငန်းတွေ၊ဝန်ထမ်းပိုင်းဆိုင်ရာတွေနဲ့ပတ်သက်လို့ရှိရင်ယာတုတိုးတာမျိုးလေးတွေ၊ရဲရဲဝံ့ပြောဆိုတာမျိုးလေးတွေ၊လူကြီးပိုင်းဆိုင်ရာနဲ့ပတ်သက်လို့အထက်လူကြီးရဲ့အကူအညီကိုရရှိတတ်ပါတယ်။ငကူကတာသမီများရှိတဲ့သူတွေတာသမီများရှိဖို့အတွက်အဲတာသမီများရှိနိုင်တာမျိုး၊တာသမီစုတောင်းတာမျိုးလေးတွေအဲတာသမီများရှိဖို့အတွက်ဟိုမိမိတို့အနေနဲ့စုဟိုအပင်ညောင်မင်းကြီးကြီးအပင်တွေမှာတွားပြီးတော့ပွဲလေးတွေနဲ့တာသမီတောင်းခံတာမျိုးလေးတွေဟာကံရဲ့အာသာမှုကိုရရှိပြီးတော့တိုးတက်နိုင်ပါတယ်။အင်္ဂါတာသမီမိတ်ဆွေများထီကံစမ်းလို့ကောင်းပါတယ်။ထီကံလည်းစမ်းလို့ပါတယ်။မမြင်ရတဲ့ပဋ္ဌာန်းဆက်ပုပ်ကိုဆက်အဆောင်ချုပ်ကြီးရဲ့အကူအညီအထောက်အပံ့ကိုရရှိတတ်သောကာလဖြစ်ပါတယ်။လုပ်ငန်းကိစ္စနဲ့ပတ်သက်ရင်လုပ်ငန်းတဲ့လှုပ်ဆောင်လို့တဲ့မိတ်ဆွေများလုပ်ငန်းနဲ့ပတ်သက်လို့အပြောင်းအရွှေ့အပြောင်းလဲလှုပ်ဆောင်လို့တဲ့မိတ်ဆွေများတကယ်ကိုအပြောင်းအရွှေ့အပြောင်းလဲနဲ့ပတ်သက်လို့တိုးတက်အောင်ကောင်းမွန်အောင်လှုပ်ဆောင်လိုက်ပါ။တကယ်ကိုတိုးတက်ပြီးတော့အဆင်ပြေပါလိမ့်မယ်။လက်ရှိလုပ်ငန်းကနေအဆင်မပြေတာဟိုတီးခံလုပ်နေမယ်ဆအခွင့်အလမ်းကောင်းတွေကိုတရွာမပြောင်းသူကောင်းမဖြစ်ဆိုတဲ့အတိုင်းအပြောင်းလဲလေးတွေနဲ့လှုပ်ဆောင်ပါရရှိပြီးတော့ပြောင်းလာပါလိုက်မယ်။နိုင်ငံခြားခရီးသွား passport visa လုပ်ငန်းတွေနဲ့ပတ်သက်ရင်အားသာပါတယ်။ငကိုကနိုင်ငံခြားသွားဖို့ခရီးထွက်ဖို့လုပ်ဆောင်နေရမျိုး passport visa လုပ်ငန်းနဲ့ပတ်သက်လို့ဟိုထင့်ဟောကြန့်ကြာနေတဲ့မိတ်ဆွေများတရင်ကောင်းကြားရတတ်ပါတယ်။ interview ဖြေမဲ့မိတ်ဆွေများ၊ဆောင်မွေးဝဲဖြေမဲ့မိတ်ဆွေများအားသာကောင်းမှုပြီးတော့အဆင်ပြေနိုင်ပါတယ်။ဘာသာစကားကကတင်နန်းတို့အလှကုန်းတို့အလှပကြီးတို့ဟိုအယောင်းဝဲတို့ရွှေတို့ငွေတို့လက်ဝဲလက်စားတို့တန်ဖိုးရှိတဲ့အရာတွေနဲ့ပတ်သက်ပြီးတော့ချိတ်တိုးဆောင်ရလုပ်ဆောင်မှုကောင်းသောကာလဖြစ်ပါတယ်။လူငယ်တွေအရှိရင်မှာတော့အင်္ကာတွေညံ့ပါတယ်။အရှိရေးနဲ့ပတ်သက်လို့ရှိရင်တဦးနဲ့တူတယောက်နဲ့တယောက်စိတ်ဆိုးစိတ်ကောက်တာမျိုးလေးတွေနားလည်မှုလွဲတာမျိုးလေးတွေကြုံရတက်ပြီးမေတ္တာအားကိုရုံမမြင်အတမကြာဖြစ်နေတဲ့ဆရာငယ်တွေဟာဘလို့ဖြစ်လို့မြင်နေမလားတချို့တွေအဲမေတ္တာအားကိုစံအားကိုနည်းနည်းလေးအရှိရေးနဲ့ပတ်သက်လို့ရှိရင်တော့တဦးနဲ့တူတယောက်နဲ့တယောက်နားလည်မှုရှိအောင်ပုံမှုချိတ်ဆက်ခါမှာတော်ကကြမယ်ကာလဖြစ်တဲ့အတွက်တဦးနဲ့တူတယောက်နဲ့တယောက်ပြဿနာတွေကိုအပြိုင်ဆိုင်တွန်းအားဖြစ်တာမျိုးလေးတွေကိုခြောက်ညင်ပေးဖို့လိုအပ်ပါတယ်တမီးကြီးစားတွေတဦးနဲ့တူတယောက်နဲ့တယောက်နားလည်မှုလွဲပြီးအဆက်အသွယ်ပြတ်သွားတာမျိုးလေးတွေအဲဟိုဘလို့ပြောမလဲဟိုကွဲကွာရတာမျိုးလေးတွေရိုးစွဲဆွဲဆွဲခံရတာမျိုးလေးတွေကြောင့်အရှိရေးနဲ့ပတ်သက်လို့ငွေကုန်ကြီးကြများရတတ်ပါတယ်ပတ်စံမရှိရနဲ့ပတ်စံပျောက်တတ်ပါတယ်အဲတခိုးခိုးခံရတတ်ပါတယ်ကိုယ်ငွေနဲ့ကိုမကောင်းတဲ့အတိုက်ခိုက်အတက်ပညာတွေလုတ်ခံရတာမျိုးလေးတွေကြုံရတတ်ပါတယ်အစုရှယ်ယာစုချင်းငွေချင်းငွေရှိတာငွေငားတာနဲ့ပတ်သက်ရင်တော့အတက်နိုင်ဆုံးတတိကြဆင်ပြေပါအင်္ဂါသာသမီမိတ်ဆွေများငွေကြေးကံမြဲစီရအတွက်ဇာခဏနေရရပြေးမယ်နော်အင်္ဂါသာသမီမိတ်ဆွေများဒီကာလအတော်တွင်မှာငွေကြေးနဲ့ပတ်သက်ပြီးတော့ဟိုယင်နဲ့ပတ်သက်ပြီးခီးသွွားနဲ့ပတ်သက်ပြီးမထင်မှတ်ဖဲခီးသွွားကိစ္စလေးတွေပေါ်လာကြောင်းငွေကုန်ကြေးကြများရတတ်ပါတယ်ဆက်ပစ္စည်းယင်နဲ့ပတ်သက်ပြီးတော့ငွေကုန်ကြေးကြများရတတ်ပါတယ်အဲဆွေမျိုးသားချင်းကိစ္စလေးတွေကြောင်းမဖြစ်မနေလူမှုရေးကိစ္စလေးတွေကြောင်းငွေကုန်ကြေးကြများရတာမျိုးပတ်စံပြောက်တာမျိုးတခိုးခိုးခံရတာမျိုးတွေတတိထားဆင်ပြေဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့ဒီကာလအတော်တွင်မှာလုပ်ငန်းရာထူးနဲ့ပတ်သက်ပြီးတော့ပြောင်းရွှေ့လှုပ်ဆောင်လို့တဲ့မိတ်ဆွေများရရဲ့ဝုံဝုံပြောဆိုပြောင်းရွှေ့လှုပ်ဆောင်လိုက်ပါအားသာခြင်းနဲ့ကောင်းမှုကြီးတွေရရှိပါလိမ့်မယ်ခင်ဗျထို့အတူပဲဟိုမိမိလက်ရှိလုပ်နေတဲ့အလုပ်ကိုတိုးချက်လှုပ်ဆောင်လို့ကြတဲ့မိတ်ဆွေများတိုးချက်လှုပ်ဆောင်လို့ကောင်းပါတယ်အဖွဲ့အစည်းအသင်းအဖွဲ့အတွေးအခေါ်နဲ့ပတ်သက်ပြီးတော့အောင်မြင်တိုးတက်အောင်ကြံစားလို့ရပါတယ်အိမ်ဆောင်ရင်းနဲ့ပတ်သက်လာလို့ရှိရင်တော့ဘာမှဆူဆူဝါးဝါးမရှိပဲအိမ်ဆောင်ရင်းနဲ့ပတ်သက်လို့ပြဿနာတက်ပြီးဆိုရင်ငွေကြေးကိစ္စတိကျချက်ဒုတိယတစ်ချက်ကတော့ဂျားလူကြောင့်ဆွေမျိုးသားချင်းမိမိအိမ်အောင်ဘက်ရဲ့ဆွေမျိုးသားချင်းလေးတွေကြောင့်ကိုမူတည်ပြီးတော့ပြဿနာအတိုက်ခိုက်လေးတွေပေါ်လာတာမျိုးစကားအရှိတင်များရတာမျိုးတွေကြုံရတတ်ပါတယ်ဒါကလို့ရင်ကျန်တာဘာမှဆူဆူဝါးမရှိပါဘူးအလှဘရေးရာတွေပကြီးပခုဘေးရင်တင်တန်းတွေအဆရှိတဲ့ဟာတွေမိမိနေနဲ့ဘာသာစကားတင်တန်းတွေနဲ့ပတ်သက်ပြီးတော့တင်ယူလို့တဲ့မိတ်ဆွေများ
တင်ယူလို့ကောင်းပါလေဘဝအတွက်အနာဂတ်အတွက်အထောက်အပံ့ကောင်းနေရရှိပြီးတော့တင်ယူရတတ်သောကာလအပိုင်းရှားမျိုးကိုတွေးရှိရတတ်ပါလေခင်ဗျမိမိဝါသနာပါတာမျိုးကိုတကယ်ကိုလေးလာလိုက်စားရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းနဲ့ကံတရားရဲ့အထောက်အပံ့ကိုရရှိစေနိုင်ကြောင်းထပ်လောင်းပြောကြားလိုပါလေ online shop social media နဲ့ပတ်သက်တာမျိုးလေးတွေအစရှိတဲ့လုပ်ငန်းတွေနဲ့ပတ်သက်ပြီးတော့ဆောင်ရွက်လုပ်ဆောင်နေတဲ့မိတ်ဆွေများအားသာကောင်းမှုအကျိုးပေးပါတယ်ရွှေဝင်တတ်ပါတယ်အိမ်တွင်းရေပရိဘောကပစ္စည်းတွေဝင်တတ်ပါတယ်လက်ဆောင်ရရှိတတ်ပါတယ်မထင်မှဖဲမိသားစုဝင်နေတဲ့မှာမှာမိသားစုဝင်နေတဲ့မှာမှာထူးထူးခြားခြားကံကောင်းတာမျိုးထီကံပေါက်တာမျိုးဆွနာလို့ပေါ့ဟိုမထင်မှဖဲနဲ့ဆွနာလို့ပေါ့ထီပေါက်တကယ်တော့ငွေကြေးလုပ်ငန်းရင်းနဲ့ဝင်တာမျိုးတွေရရှိတတ်တာမျိုးအလှကြီးကြီးလူရတာမျိုးတွေကြုံရတတ်ပါကြောင်းဆရာကထပ်လောင်းပြောကြားလိုပါတယ်ခင်ဗျမိတ်ဆွေတို့ရဲ့ကံကိုကောင်းမွန်တိုးတက်စေရန်အတွက်ဆရာထပ်လောင်းပြီးအင်္ဂါသတ္တမိတွေအကြံပေးချင်တာကဆရာဟိုတနေ့ကတင်ထားတဲ့ငွေမြဲစီတဲ့အဆောင်လေးကိုဒီချာလေးကတ်ထားပါဒါလေးကိုဆရာပြောချင်တာပါဆရာလိုင်းမှာပါလေဆရာတင်ထားပါတယ်ဒါလေးကိုလူတိုင်းလောက်ကြပါမမေ့ပါနဲ့နော်ဒါလေးကိုလူတိုင်းလောက်ကြဖို့ဆရာထပ်လောင်းပြောကြားခြင်းပါတယ်နော်ဒါလေးကဆရာကိုယ်တိုင်နဲ့လောက်တယ်နော်သူစားတဲ့ feedback လေးတွေလည်းရတယ်ဆရာအကန့်90ပဲထုတ်တာဟောကမ်းမှာအဲဟိုဆရာ line မှာတင်ထားပေးတယ်အားလုံးလုပ်လို့ရတယ်ထို့တူပဲဟိုဆရာဟောကမ်းမှာတော့ဆရာအကန့်90ပဲယူထားတာဆရာကုန်သွားပြီအဲ့ဒီအကန့်90ကိုနော်ဒါကြောင့်မလို့အဲဟိုတက်ကတ်ကိုဆရာအိမ်မှာဆိုရင်တော့900နဲ့မဟုတ်ဘူးဆရာရှိ900လာပြီးဆရာမလို့မိတ်ဆွေတို့အနေနဲ့ဟို make to ဆိုင်လို့ပုံတူကူးတဲ့ဆိုင်ကိုသွားပြီးဒါလေးကိုပုံတူလေးကူးပေးပါဒါပြီးတော့ plastic လေးလောင်းလိုက်900တော့မကုန်ဘူးဗျာเนาะ900တော့ဘောအဲ့ဒါကိုမိမိအိမ်ရဲ့အဲကမ်းမှာကတ်ထားပါငွေဝင်ပါတယ်ဒါကိုမှမကတိဘူးပတ်စံလေးတွေနဲ့ရိုက်ပြီးနင့်အဖော်လေးတွေခေါ်ခဲ့တော့ဆိုပြီးတော့ရိုက်ခေါ်ပါငွေဝင်ပါတယ်ဆိုတဲ့အကြောင်းဆရာကထားလောင်းပြောကြားလို့ပါတယ်ခင်ဗျထို့ပြင်အင်္ဂါသတိမိတ်ဆွေတွေအနေနဲ့နိုင်ငံခြားခရီးသွား passport visa လုပ်ငန်းတွေနဲ့ပတ်သက်ရင်တဦးတယောက်ရဲ့အကူအညီကိုရယူလာတာကိုကိုယ်တိုင်ဦးစီးဦးဆောင်လုပ်ပါအဆင်မပြေမှုတွေထင်မှတ်မှုတွေဟာအဆင်ပြေမှုတွေကိုရရှိသွားပါလိမ့်မယ်ဆိုတဲ့အကြောင်းဆရာကထားလောင်းပြောကြားလိုက်ပါရစေခင်ဗျဒီကာထအတော်အတွင်းမှာငွေကြေးနဲ့ပတ်သက်ပြီးတော့အတတ်နိုင်ဆုံးလူယုံမလွယ်ပါနဲ့ရှိတာငါတာအာနာတတတာကိုဆင်ကျင်ပေးပါကြွားတာဝါတာမျိုးတွေကြောင့်ငွေကုန်ကြည့်ကြများရတတ်တဲ့အတွက်မကြွားပါနဲ့လူပဲဆရာကထပ်လောင်းပြောကြားလိုပါတယ်အရေးကြီးတဲ့ကိစ္စတွေကိုဆောင်ရွက်လှုပ်ဆောင်တဲ့အခါမှာကြာစာပရိသတ်သမီးတို့တနင်္ဂနွေသတ်သမီးတို့နဲ့တွဲဖက်လုပ်ပါအားသာကောင်းမွန်စေပါတယ်ထို့ပြင်အနောက်ဆူဆူရက်တို့အချိန်မြောက်တောင်ရက်တို့ဟာမိတ်ဆွေတို့ရဲ့ကံကိုအားသာကောင်းမွန်ပြီးတော့တိုးတက်စေနိုင်ပါတယ်အနီရောင်အဝါရောင်အပန်းရောင်တွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်ပြီးတော့အဆင်ပြေစေနိုင်ပါတယ်အကျိုးပေးတဲ့ကဏ္ဍအခရာတွေအနေနဲ့ဆိုရင်တက်ကဏ္ဍလေကနာငါကနာဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ကောင်းမွန်စေပါလိမ့်မယ်ခင်ဗျတတိထားစင်နေရမှာကတော့အရှိစွစွရက်ကိုဖြီးထွက်တာမျိုးလေးတွေကိုတတိထားစင်နေပေးဖို့လိုအပ်ပါတယ်ထို့တူမိတ်ဆွေတို့အနေနဲ့ဒီကာလအတော်တွေမှာတနင်္လာသာသမီတောက်ကြသာသမီတွေနဲ့တွဲဖက်လှုပ်ဆောင်တာမျိုးလေးတွေဟာအားနည်းစေပါတယ်ဆက်ပစ္စည်းအစ်စ်ဝယ်မယ်ဆိုရင်တော့မိမိမိသားစုရဲ့တဦးတယောက်ရဲ့အမိနာမလေးတွေနဲ့ဝယ်တာမျိုးအပူပြီးကောင်းမွန်ပါလိမ့်မယ်အိုးအိမ်ချမ်းမြေမြေယာဆောက်ဦးထိုင်ခင်းနဲ့ပတ်သက်ပြီးတော့ပြောင်းလာရွှေ့ရပဲဖြစ်ဖြစ်အိုးအိမ်ချမ်းမြေဝယ်တာပဲဖြစ်ဖြစ်အားလုံးတကယ်ကိုကောင်းမွန်ပြီးတော့တာလွန်စေနိုင်တယ်ဆိုတဲ့အကြောင်းနဲ့ထီကန်ဆန်းလို့ရတဲ့မိတ်ဆွေများလည်းအတာကောင်းမှပြီးအကြံပေးပါလေစမ်းလို့ရပါတယ်ဒီပေါ့ရင်ဆရာတော့ကနော်တို့တူမိတ်ဆွေတို့ဒီကနေ့တော့ဒီမှာအဆက်ဆက်ရရအစဉ်ပြေအောင်မြင်တိုးတက်စေရတော့မိမိတို့ရဲ့အရေးကြီးတဲ့ကိစ္စတွေကိုရောင်းကုန်နေဝယ်ကို sorry အရေးကြီးတဲ့ကိစ္စတွေကိုပြောဆိုဆောင်ရွက်လှုပ်ဆောင်တဲ့အခါမျိုးတွေကြရင်မိမိနေနဲ့ဟိုအစိမ်းရောင်လက်ကင်ပေါ်ပါလေးတစ်ထည်ကိုမိမိရဲ့ပတ်စံအိတ်ထဲမှာဆောင်သွားပြီးတော့အမွေးနတ်သားလေးပတ်စံအိတ်လေးကိုစွဖျန်းပြီးတော့အလိုရှိရာကိစ္စကိုသွားရောက်လှုပ်ဆောင်မှာအောင်မြင်ပါလိမ့်မယ်ခင်ဗျထို့အပြင်မိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေအယောင်းထွက်စီပြီးအယောင်းထက်စီဖို့မိမိတို့ရဲ့နော်ဟုတ်လားဟိုရောင်းကုန်ပစ္စည်းတွေမိမိတို့ရဲ့စိုင်းတွေလက်လာပါပွင့်လန်းစေရအတွက်ဆရာဟောတာဒီမှာလို့အရင်သဘောချနေပါလေကျေးဇူးတင်ပါတယ်နော်လက်လာပါတွေရောင်းဖတ်စီပြီးတော့အယောင်းဝယ်တကောင်းစီရအတွက်ဆိုလို့ရှိရင်တော့နှက်စီပန်း3ပွင့်နဲ့နှက်စီပန်း3ပွင့်ကိုဘာရောင်းဖြစ်ဖြစ်နှက်စီပန်း3ပွင့်ကိုနော်ဟိုလက်ကနေပြီးတော့ကင်ပြီးတော့မိမိရဲ့ရောင်းကုန်တွေဝယ်ကုန်တွေကိုရိုက်ပုတ်ထိတွေ့ပြီးတော့ရောင်းလိုက်ပါမိတ်ဆွေတို့ရဲ့ရောင်းကုန်တွေဝယ်ကုန်တွေကအယောင်းသွန်းအယောင်းထွက်အယောင်းတည့်သွားပါလိမ့်မယ်မိတ်ဆွေတို့အနေနဲ့ငွေကြေးကံကောင်းစီပြီးအဆက်ဆက်ရရအဆင်ပြေစေရန်ရည်ရွယ်မပြောမီဆရာငယ်နာဖေးတွေမိချင်ရင်ဖုန်းကို09293 46 WhatsApp Telegram Viber မှာဆက်သွယ်မိများနိုင်ပါတယ်ဆရာ TikTok မှာလည်းဗီဒီယိုမဟောပါဘူးအခြား platform မှာဗီဒီယိုမဟောပါဘူးဆရာရှိမှာအဲ့ဒီနံပါတ်တစ်လုံးကိုတေချာဆက်သွယ်ပေးပါအခြားနာမည်စင်တူရိုးမားတွေရှိရင်ဆရာမဟုတ်ကြောင်းဆရာထပ်မံတတိပေးလိုက်ပါရစေခင်ဗျအဲမိတ်ဆွေတို့အနေနဲ့အင်္ဂါသတိမိတွေဒီအပ်ပတ်တာတို့တွေမှာငွေမြဲစီရန်အတွက်ပေါ့ငွေကြေးကံကောင်းစီရန်အတွက်ပြုလုပ်ရမယ့်ရည်ရွယ်ချက်ကတော့ဆရာငွေမြဲစီတဲ့ရည်ရွယ်ချက်လေးထပ်ပေးခြင်းပါတယ်တစ်ထောင်တန်လေးတစ်ရွက်ပေါ်မှာငါတက်တာဘူးအသေးတဘူးလေးအစ်စ်တင်ပါအစ်စ်ပြဖြစ်ရပါမယ်တစ်ထောင်တန်တစ်ရွက်ပေါ်မှာငါတက်တာဘူးလေးတဘူးတင်ပါတင်ပြီးရကအပေါ်မှာဖျောင်းနိုင်လေးတွင်းပါဖျားကြောင်းဆောင်ပေါ်မှာလောက်ခိုင်းတာမဟုတ်ပါဘူးစပွဲတူမဟုတ်အိမ်မိမိရဲ့တင့်တော်ရနေရလေးမှာအဲ့ဒီပုံစံလေးတိုင်းလုပ်ပါတစ်ထောင်တန်လေးတစ်ရွက်ပေါ်မှာငါတက်တာဘူးလေးတဘူးတင်ပြီးတော့အစ်စ်လေးတင်ပြီးတော့ငါတက်တာဘူးပေါ်မှာဖျောင်းနိုင်လေးတွင်းပါငွေလဲမြဲပြီးလက်လဲပွင့်လာမယ်ဆိုတဲ့အကြောင်းဆရာကပြောရင်အင်္ဂါသတိမိတ်ဆွေတွေအားလုံးမလာပိုင်းအတွင်းမှာအဆက်ဆက်ရရရေဒနာစင်ကြောက်ဇေတောက်တိုင်းကစားနိုင်ကြပါစေကြောင်းဆရာကဥစွာမြတ်တာဖို့ဆုတောင်းဘုရားဗုဒ္ဓဘူးရောက်တာတမိမိတ်ဆွေများအားလုံးအဆက်ဆက်ရရကာယဒုက္ခစိတ်တဒုက္ခနဗျာသောဒုက္ခနဲ့ပြည့်စုံလို့ဘေးပြာတွေဝေးကွာကြပါစေကြောင်းဆရာကမြတ်တာဖို့ဆုမွန်ကောင်းတောင်းလိုက်ပါတယ်ခင်ဗျာဒီနေ့မှာတော့2024ခုနှစ်မလာပိုင်း21ရက်နေ့ကနေပြီးတော့လကုန်အထိဗုဒ္ဓဘူးရောက်တာတမိတွေရဲ့ချောင်းရံဆောင်ရံနဲ့ကံကြမ္မာဟောစတန်းကိုဆရာကဟောကြားပြဖတ်ခွင့်ပြုပါခင်ဗျာဗုဒ္ဓဘူးရောက်တာတမိမိတ်ဆွေများလက်ရှိမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအစဉ်ပြေမှုအောင်မြင်မှုတွေကိုရရှိအောင်ဆန္ဒတွေပြင်ပြနေတယ်။ငွေကြေးနဲ့ပတ်သက်လို့ဖြစ်ဖြစ်၊မိသားစုနဲ့ပတ်သက်လို့ဖြစ်ဖြစ်၊အလုံးနဲ့ပတ်သက်လို့ဖြစ်ဖြစ်၊မိတ်ဆွေတို့အနေနဲ့ငါတို့ဒါလေးကိုလုပ်ရင်အောင်မြင်နိုင်တယ်ဆိုတဲ့အတိစိတ်လေးဒါထည့်ပြီးလှုပ်ဆောင်ပါ။မိမိတို့မျှော်လင့်ထားသောရည်မှန်းချက်၊မျှော်လင့်ထားသောဘန်းတိုင်းမျှော်လင့်ထားတဲ့အတိုင်းအတာအထိကို
ရရှိအောင်မြင်ပိုင်ဆိုင်နိုင်မဲ့ကာလဖြစ်တဲ့အတွက်အရာရာကိုရဲရဲဝံ့ဝံ့လှုပ်လိုက်ပါတို့ရတွင်လက်ရှိမှာကံရတော့ကိုနေရာလဲကိုမပါရင်မပြီးဒီနေရာလဲကိုမပါရင်မပြီးစိတ်ပန်းလူပန်းစိတ်မောလူမောတော့လက်ရှိမှာအနေငယ်ဖြစ်ပေါ်နေတော့ကာလဖြစ်တဲ့အတွက်ဘုဒ္ဓဖူးရအောင်တာသမီးမိတ်ဆွေများဒီကာလအတော်တွင်မှာတော့စိတ်မောလူမောစိတ်ပန်းလူပန်းနဲ့အဆမှာတော့နည်းနည်းလေးဟိုကိုနားလဲကိုပါရဒီနားလဲကိုပါရနဲ့စိတ်ပန်းလူပန်းဖြစ်နေတာတော့အတိအကျပဲဖြစ်ပါတယ်ခင်ဗျာကျမ်းမာရေးနဲ့ပတ်သက်လာလို့ရှိရင်အထူးသဖြင့်ချောင်းဆိုးတာမျိုးလေးတွေရင်ကျက်တာမျိုးလေးတွေပန်းနာတာမျိုးလေးတွေရင်ပူတာမျိုးလေနဲ့ပတ်သက်တဲ့အရာလေးတွေပုံမှုပြီးတော့ခရူးဆိုင်ဆင်ကျင်ပေးဖို့လိုအပ်ပါတယ်အထူးသဖြင့်မိတ်ဆွေတို့အနေနဲ့ကျန်းမာရေးနဲ့ပတ်သက်လာလို့ချင်းခါးနဲ့ပတ်သက်တာမျိုးအစ်အမိအကျောနဲ့ပတ်သက်တာမျိုးလေးတွေတော့အနေငယ်အားနည်းနေတဲ့အတွက်ကြောင့်မလို့ဒီကာလအတော်တွေမှာခရူးဆိုင်ဆင်ကျင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောလိုက်ပြရစီခင်ဗျာကဲแชร์ပေးသွားကြပါအောင်နော်แชร์ပေါ်တူတိုင်းဆရာလို့ကြောက်ချောကြပါစီအခြားနေသားတွေအောင်ဘယ်ရကြည့်နေရလဲခင်ဗျာနော်ဟုတ်တယ်ဆရာအခုဖြစ်နေတယ်အမလီသစင်ထို့အတူမိတ်ဆွေတို့အလုတ်ကိုင်းနဲ့ပတ်သက်ရင်တော့မိမိအနေနဲ့လုပ်ငန်းတက်လှုပ်ဆောင်လို့တဲ့မိတ်ဆွေများလှုပ်ဆောင်လို့ကောင်းပါတယ်။ယာထုလုပ်ငန်းကိုင်းကနဲ့ပတ်သက်လို့ရှိရင်လည်းယာထုတိုးတာမျိုးယာထုတက်တာမျိုးလေးတွေကြုံရတတ်ပါတယ်။ OA ရှမ်းပြည်ငကူကပိုင်ဆိုင်လို့တဲ့မိတ်ဆွေများတကယ်ကိုပိုင်ဆိုင်တိုးတက်နိုင်ပါတယ်။ OA ရှမ်းပြည်ဝယ်တာမျိုးလည်းကောင်းတယ်၊ရောင်းတာဝယ်တာ၊စောက်တာပြောင်းတာရွှေ့တာအားလုံးအကျိုးပေးတာလွန်ပြီးတော့ကောင်းမှန်ပါတယ်။ငကူကသာသမီကိစ္စနော်တပည့်လက်သားကိစ္စတွေမှာဇွေမျိုးသားချင်းကိစ္စတွေမှာအဆင်မပြေဖြစ်နေတဲ့မိတ်ဆွေများလက်ရှိကာလမှာအဆင်ပြေအောင်မြင်ပြီးတော့တိုးတက်နိုင်ပါတယ်။လုပ်ငန်းတက်စတင်လှုပ်ဆောင်လို့တဲ့မိတ်ဆွေများတကယ်ကိုရဲရဲဝံ့ဝံ့နဲ့ရှေ့တို့ဆောင်ရွက်ပါ။တို့ရတွင်အရာရာကိုကိုယ်ကိုယ်တိုင်ဦးစီးဦးဆောင်လုပ်ပါ။ဆက်တူလုပ်ငန်းတွေအကျိုးပေးပါတယ်။အထယ်အလိတ်တို့ဆိုရှယ်မီဒီယာနဲ့ပတ်သက်တာမျိုးလေးတွေအကျိုးပေးပါတယ်။ရာထူးလုပ်ငန်းကိုင်ကနဲ့ပတ်သက်ပြီးတော့ကိုယ်ပိုင်လုပ်ငန်းလှုပ်ဆောင်လို့တဲ့မိတ်ဆွေများရဲရဲဝံ့ဝံ့လှုပ်ဆောင်မှာအကျိုးပေးအားသာကောင်းမှန်ပါတယ်။ငွေကြေးနဲ့ပတ်သက်ရင်တော့ဒီချာတဲ့မိတ်ဆွေဒီကာလအတွင်းမှာတော့ငွေမမြဲသောကာလဝင်ငွေဟာထွက်ငွေနဲ့တသားတည်းဖြစ်နေပြီးအိတ်ပေါက်နဲ့ဖားကောက်ဖြစ်နေရတတ်တဲ့အတွက်မိမိလက်ထဲမှာငွေထားရင်ကိုပတ်စံကကိုနဲ့မတည့်တယ်လို့ပဲထွက်ချင်နေတဲ့ကာလဖြစ်တဲ့အတွက်လက်ထဲမှာငွေကြေးစုဆောင်တာတတ်စားလို့ရှိရင်တခုခုကိုရဲရဲဝံ့ဝံ့နဲ့စဉ်းစားတွေးခေါ်မနေဘဲနဲ့ဝယ်စရာရှိတာဝယ်ရင်းစရာရှိတာကိုရင်းပြီးစတင်စရာရှိတာကိုစတင်လှုပ်ဆောင်လိုက်ပါမိတ်ဆွေတို့အနေနဲ့အဆင်ပြေခြင်းတိုးတက်ခြင်းတွေရရှိပြီးတော့ကောင်းမွန်လာပါလိမ့်မယ်တို့မဟုတ်ပဲလက်ထဲငွေထားရင်ဟောဟိုလက်ထဲငွေရှိရင်ကိုငွေနဲ့ကိုနဲ့ကမတည့်ဘဲနဲ့အိတ်ပေါက်နဲ့ဖားကောက်တယ်လို့ပဲဟိုအကြောင်းအရာမျိုးစုံနဲ့မိသားစုကိစ္စအိမ်လူရေးကိစ္စလူမှုရေးကိစ္စအတွေ့အတွေ့အဖက်ဖက်ကနေပြီးတော့ငွေကြေးနဲ့ပတ်သက်ရင်ကိုနဲ့ငွေထားမမြဲတော့အပတ်တာလက်ထဲမှာဝင်နေသလားဆိုရင်လည်းဝင်နေတယ်လုံးနေကြလားဆိုလဲလုံးနေတယ်ပြဆရာရှိသလားဆိုရင်လည်းပြဆရာမရှိသလိုဖြစ်နေတတ်တဲ့အတွက်ယင်းနည်းစရာဝယ်စရာရှိတာမျိုးကိုဘာလို့မှတုံဆိုင်မနေပဲစတင်လှုပ်ဆောင်ပြီးတော့တိုးရှဲလှုပ်ဆောင်လို့ကောင်းပါတယ်ယာထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်ယာထူးတိုးတာမျိုးယာထူးတက်တာမျိုးတွေရရှိနိုင်ပါတယ်ဒါကြောင့်ရဲရဲဝံ့ဝံ့ပြောဆိုလှုပ်ဆောင်မှာလုပ်ငန်းနဲ့ပတ်သက်လို့ယာထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်လို့ရှေ့တိုးဆောင်ရလှုပ်ဆောင်လို့ကောင်းသောကာလအပတ်တာပိုင်းခြားဖြစ်ပါတယ်OA ရှမ်းပြည်ပိုင်ဆိုင်ခြင်းနဲ့မိတ်ဆွေများတာသမီရရှိခြင်းနဲ့မိတ်ဆွေများတာသမီစုပန်နာမျိုး OA ရှမ်းပြည်နဲ့ပတ်သက်လို့စုပန်နာမျိုးလေးတွေအဲထိကန်ဆန်းနာမျိုးလေးတွေအကျိုးပေးအားသာစေပါတယ်အလောင်းစားနဲ့ပတ်သက်တာမျိုးတွေတထွီဒီလိုတူးတီလိုနဲ့ပတ်သက်တာမျိုးလေးတွေကြာရင်တော့သတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းနဲ့เนาะမိမိတို့အနေနဲ့နည်းနည်းလေးသတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းမဲ့ဆရာကထပ်လောင်းပြောကြားလိုက်ပါရစေခင်ဗျာငကိုကအိမ်အောင်ဖက်မသိအောင်လှုပ်ဆောင်ထားတဲ့ငွေကြေးကိစ္စတွေပေးဆရာရှိတဲ့ငွေကြေးကိစ္စတွေကိုတခါတည်းရှင်းဆရာလင်းဆရာရှင်းတခါတည်းရှင်းလင်းထားဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြားလိုက်ပါရစေအထူးသဖြင့်နိုင်ငံခြားကားတို့ခရီးသွားကားတို့ပတ်စပို့ဗီဇာလုပ်ငန်းတွေနဲ့ပတ်သက်လာရင်ရှေ့တို့ဆောင်ရွက်လုပ်ဆောင်လို့ကောင်းသောကာလဖြစ်ပြီးတော့ခရီးဝေးဝေးထွက်ရတာမျိုးပြည်တွင်းပြည်ပခရီးသွားနဲ့ပတ်သက်တာမျိုးဘာသာခြားလူမျိုးခြားတိုင်းတစ်ပါးတွေရဲ့အကူအညီကိုရရှိတတ်သောကာလဖြစ်တဲ့အတွက်ဘုရားကြီးအောင်တာသမီးမိတ်ဆွေများနိုင်ငံခြားသွားမယ့်လူတွေငကူကနိုင်ငံခြားခရီးသွားဖို့အတွက်စောင့်နေတဲ့လူတွေပတ်စပို့ဗီဇာလုပ်ငန်းလုပ်ဆောင်နေတဲ့မိတ်ဆွေများတကယ်ကိုရှေ့တို့ဆောင်ရွက်လုပ်ဆောင်လို့ကောင်းပါတယ်ဘာသာစကားသင်တန်းနဲ့ပတ်သက်တာမျိုးလေးတွေအကျိုးပေးအားသာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်လက်အောက်ငယ်သားတပည့်လက်သားတွေရဲ့အကျိုးပေးတာမျိုးလေးတွေအကျိုးပေးခြင်းမျိုးလေးကြုံရတတ်ပါတယ်ဆက်ပစ္စည်းနဲ့ပတ်သက်တာမျိုးလေးတွေဝင်လာတတ်ပါတယ်အထို့တူပဲယင်ဆက်ပစ္စည်းတို့ကားတို့ဝင်လာတတ်ပါတယ် OA ရှမ်းမြေမြေယာနဲ့ပတ်သက်လို့အကျိုးပေးပါတယ်အထက်လူကြီးအကြီးအကဲတွေရဲ့အကူအညီဆောင်မမှုကိုရရှိတတ်သောကာလဖြစ်ပါတယ်ခင်ဗျာထို့ပြင်မိတ်ဆွေတို့အနေနဲ့ဒီကာလအတော်အတွင်းမှာစက်တူလုပ်ငန်းတွေစားသောက်ကုန်လုပ်ငန်းတွေအကျိုးပေးပါတယ်တန်တွတ်တဲ့ကထဲလေးဒီပြန် online social media အစရှိတာနဲ့ပတ်သက်တာရောင်းနာဝယ်တာမျိုးတွေနဲ့ပတ်သက်တာမျိုးလေးတွေရှေ့တို့ဆောင်ရလှုပ်ဆောင်လို့ကောင်းသောကာလအပိုင်းခြားအပတ်တာဖြစ်ပါတယ်အဲငကူကမိမိအနေနဲ့အိမ်ကောင်ကြီးနဲ့ပတ်သက်ပြီးတော့အဆက်အသွယ်ပြတ်နေသူတွေနောက်မှတရင်စားနာမရသူတွေအဲပျောက်တော့သူ challenge တွေ့ရမျိုးတရင်ကြားရတာမျိုးအဆက်အသွယ်ရတာမျိုးတွေပြန်လဲစုံစည်းရတတ်ပါတယ်မိတ်ဆွေဟောင်းတွေစိတ်တော့ကပေးတတ်ပါတယ်လူမျိုးရေးကိစ္စတွေကြောင့်ငွေကုန်ကြေးကြများရတာမျိုးမိတ်ဆွေအပေါင်းအသင်းတွေရဲ့ငွေကြေးအလိန်အညာလေးတွေအထင်အောက်လေးတွေကြောင့်မျက်နှာအပြတ်ချအာနာပြီးမျက်နှာပြရတာမျိုးမိတ်ဆွေရင်းချာနေတဲ့ပတ်သက်လို့တတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းဆရာကထားလောင်းပြောကြားလိုက်ပါရစေခင်ဗျ။ထို့အပြင်မိတ်ဆွေတို့အနေနဲ့ဒီကာလအတော်အတွင်းမှာလူယုံမလွယ်ပါနဲ့လူယုံတတ်တတ်ပါတယ်။အလူဆရာပဲထိုင်ကြည့်တော့မယ်လေ။လူယုံမလွယ်ပါနဲ့လူယုံတတ်တတ်ပါတယ်။အလှကုံကြီးရနဲ့ပတ်သက်တာတွေအလှပကြီးရနဲ့ပတ်သက်တာတွေအနုပညာနဲ့ပတ်သက်တာတွေမှာတော့တတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းနဲ့အားနည်းနေကြောင်းနဲ့မဟုတ်မဟတ်တဲ့တဲ့တွေပေါဝင်ခြင်းမိတ်ဆွေတွေရနေပြီးတော့ကိုယ့်ကိုမနာလို့ရိုးချတဲ့တဲ့တွေတော့ကြုံရတတ်တဲ့အတွက်ဒီအချက်လေးတွေကိုတော့တတိထားဆင်ခြင်ပေးဖို့လိုအပ်ကြောင်းဆရာကထားလောင်းပြောကြားလိုပါတယ်။ဒါကိုလည်းတိတ်ကယူဆိုင်နေနေပါဗျာ။ရှေ့တို့ဆောင်ရွက်လှုပ်ဆရာရှိတာကိုရဲရဲဝံ့ဝံ့လှုပ်ဆောင်ပေးဖို့လိုအပ်ပါတယ်။နောက်ပြီးတဲ့အခါမိတ်ဆွေတို့အနေနဲ့အထူးသဖြင့်ငွေရှိတာမျိုးလေးတွေငွေငှားတာမျိုးလေးတွေမှာလေမလို့အပဲလူလုံခံရတာမျိုးလေးတွေနောက်ဟိုပါဆိုရှယ်မီဒီယာအွန်လိုင်းနဲ့ပတ်သက်ပြီးငွေကြေးလိမ်တာမျိုးလေးတွေမဲ
lu suje lu asu share lu ne patat lu shin atat nai lu tadi cha sin nyin bi bu lu a chaung share ga tat long pyo cha lai bi ya si khmyar thu bian mait su lu ni ne di kala a do twe ma do no hu ma the ma phe ne phaya si di lu tain pra won lu ko win saung mi khin lu asa shi de tu bi ko ka ling ngai de ko swae mat de a kha thi kan san mo lu a ba de a chu bi de ganan a phaya de ni ne 6 ganan 8 ganan 7 ganan ni ha mait su lu ya kan ko to tat kaung mon bi lo a ta si nai ma de a chu bi de a yaung ni ne su yin a ni yaung lu a ta yaung lu a sain yaung lu ha mait su lu ya kan ko to tat si nai ma de ma the ma phe lassaw pyesi de bodhu ya da tamide min so ban na de ho asaw yang de ho sna lo ain chan mi ya de ya shi da myo de de jong wa tat ba de hala sia gi nya che la a ma de sa le ne yun da sia le taip pi lo ho ne ne wa lu pya me saing ma chi ni bo asaw yang de min so asa shi de a ya myo de de na patat lo lassaw pyesi de ya shi da myo de de jong wa tat ba de lu nge de a chi yi ma ro mi mi che daw myan lo daw tu ko phwin pyo da pyo su da myo de de na ne le chho bi bo lo a chang sia ga tha long pyo cha la bi ya si mi mi pyo su ga ma di kaung ba phit de nya phit de bo ho su lo da ga ho ho lu pya me ho mi mi ne ne lat shi ma ro mi mi ko dai myan na chin sai pyo su da myo tha ta u tiao ye a kun ni ko ya yu bi lo yi ja sa ga pyo hain naw pyo su ba ma phit nai lo shin naw la ma pyo da ga pu mu kaung mon ma lai me tamii za mya nin ni ya do ain naw pyu sit sat lat tha mingala pyu lo lo de mai swe mya wa le win naw ma phit de a twat ye ye won win mingala saung ma na lwa paung ma de ywet su de a dai ain naw pyu chin sit sat chin lat tha mingala pyo su chin mya a twat do a da kaung mon pi do mi mi ko ho swan na lo ko ain naw pyu kwen taung khan ya da myo propose lo khan ya da myo de chung wa tat chaung sia ga ho that long su taung that long pi do pyo cha lai ba ya si ain naw pyu sit sat mingala pyu lo lo a twat bwa ma na lwa paung ma de ywet su de a dai na yaw paung pi bwa de khu ko ti taung mo a twat do a da kaung mon pi do ta lo ni ba le su de a chaung sia ga that long pyo lai ba ya si ခယူဝေးတွေမထင်မှာပဲတွားရတတ်ပါတယ်ကောင်းမွန်စီပါလိမ့်မယ်ခင်ဗျာအလောင်းကစားအပျော်ပါနဲ့ပတ်သက်တာမျိုးလေးတွေမှာလုံးဝတတိကျစင်ကျင်ပြီးဖို့လိုအပ်ပါတယ်ဆိုတဲ့အကြောင်းနဲ့အပေါင်းအသင်းမိတ်ဆွေတွေလူယုံတွေမလွယ်ဖို့လိုအပ်ကြောင်းနဲ့မိမိရဲ့နာမည်ကုန်တဲ့ခြင်းကိုပြရုံအောင်ပြက်စီးအောင်လူမွေးကိစ္စတွေနဲ့ပတ်သက်လို့နည်းနည်းဟိုဖုံးနှက်တာမျိုးလေးတွေမိမိရဲ့အားနည်းချက်ကိုတိုက်ခိုက်တာမျိုးလေးတွေအထပ်လုတ်ခံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်တတိကျစင်ကျင်ပြီးပါပညာရေးနဲ့ပတ်သက်တာကတော့ဖြစ်ရှင်တာထက်ဖြစ်တင်တာကိုတင်ယူလေးလားဒါကပုံမူအားတာပြီးတော့ကောင်းမွန်ပါလိမ့်မယ်ဆိုတဲ့အကြောင်းစီကထထောင်ပြောကြလိုက်ပါရစေ။အိမ်တော်ကြီးနဲ့ပတ်သက်ရင်ငကူကဝေးကွာနေသူအဆက်အသွယ်ပြတ်နေသူတွေပြန်လဲအဆက်အသွယ်ရရှိတတ်ပါလေ။နိုင်ငံခြားခရီးသွား passport visa လုပ်ငန်းနဲ့ပတ်သက်ရင်တော့ရရဲ့ဝန်ကြီးချိတ်လို့ဆောင်ရလှုပ်ဆောင်တာအားတာကောင်းမွန်ပြီးတော့တိုးတက်နိုင်ပါတယ်ဆိုတဲ့အကြောင်းနဲ့ညီကောင်မောင်တို့မှဆွေမျိုးသားချင်းတွေရဲ့အကူအညီထောက်ကူကိုထူးထူးခြားခြားရရှိတတ်တဲ့အတွက်ဘာကိုလှုပ်လှုပ်မိမိရဲ့အတွေ့အကြုံအကြံစားတဲ့ညီကောင်မောင်တို့မှအပေါင်းအသင်းမိတ်ဆွေတွေရဲ့အကူအညီဆွေမျိုးသားချင်းအပေါင်းအသင်းနဲ့ sorry ညီကောင်မောင်တို့မှဆွေမျိုးသားချင်းတွေမိသားစုနဲ့တိုင်ပင်ပြီးလှုပ်ဆောင်တာကားတာပုံမကောင်းမွန်အားတာပြီးတော့မိမိအတွေ့အကြုံမိမိရဲ့အမြင်အမြင်မိမိရဲ့အကြံစားမှုထက်မိမိရဲ့အကြံစီတွေကိုတိုင်ပင်လှုပ်ဆောင်တာကအားတာကောင်းမှုပြီးတိုးတက်နိုင်ပါတယ်ဆိုတဲ့အကြောင်းနဲ့မထင်မှဖဲနဲ့ဒီထက်မြင်ပါတော့အခွင့်အလမ်းကောင်းကြီးပေါ်လာတတ်တယ်ဒါကိုလည်းလက်တွေ့ကြကြအသုံးချပြီးမိမိရဲ့ကိုယ်ကိုမိမိတကူကောင်းဆန်ဆန်ဆုံးဖြတ်နိုင်မှုလိုအပ်ကြောင်းဆရာကထပ်လောင်းပြောလိုက်ပြရစီခင်ဗျာထို့အပြင်မိတ်ဆွေတို့အနေနဲ့ဒီကာလအတော်အတွင်းမှာအထုသဖြင့်မိန်းကလေးတွေကတော့တတိထားဆင်ကျင်ပေးပါသူများအထုသဖြင့်မိမိရဲ့ချက်သူမိမိရဲ့ခေါင်းလေးကြွေးတာမျိုးလေးတွေမှာအစားအစာလေးတွေမှာတတိထားပါပီယာပင်းလို့နော်မိမိရဲ့စိတ်ကိုပြောင်းလဲစေတော့အပင်လေးတိုက်ခိုက်ခံရတာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့တတိထားဆင်ကျင်ပေးဖို့လိုအပ်ကြောင်းဆရာကထပ်လောင်းပြောကြားလိုက်ပြရစီမိတ်ဆွေတို့အနေနဲ့ကံကောင်းစီပြီးအဆက်ဆက်ရရအစဉ်ပြေစီရန်အတွက်မိမိရဲ့နော်မိမိရဲ့အိမ်ရဲ့ပတ်ဝန်းကျင်မှာရှိတဲ့ကိုယ်ဝန်ဆောင်အမျိုးသမီးတွေကိုနော်လက်ဆောင်ပစ္စည်းလေးတစ်ခုခုဝယ်ပြီးတော့ကန်တက်စီဖို့အတွက်ကိုလက်ဆောင်ပစ္စည်းလေးတစ်ခုခုအသုံးလိုတာလေးအလှကုန်ပစ္စည်းလေးတစ်ခုခုဝယ်ပြီးတော့ပေးလိုက်ပါမိတ်ဆွေရဲ့ကံဟာညံ့နေရင်တော့ချက်ချင်းတတ်မဟုတ်ချင်းတိုးတက်ကောင်းမွန်လာပါလိမ့်မယ်ခင်ဗျာဒါအပြင်မိတ်ဆွေတို့အနေနဲ့ဒီအပတ်တာအတော်အတွင်းမှာတောင်ဆူဆူရက်ကိုခရီးထွက်တာမျိုးလေးတွေကိုခရီးဆိုင်ဆင်ကျင်ပေးပါထို့အတူကြာစာပရိတနင်္လာသာသမီတွေနဲ့တွဲဖက်လောက်တာမျိုးလေးတွေဟာအားနည်းစီပြီးတဲ့အခါငွေကြီးနဲ့ပတ်သက်ရင်အတက်နိုင်ဆုံးမယုံမှန်နဲ့ယုံရင်နစ်တက်တဲ့အတွက်ဟိုနည်းနည်းလေးအတက်နိုင်ဆုံးငွေကြီးနဲ့ပတ်သက်ရင်ရှေးတာငားတာမျိုးတွေကြွားတာဝါတာမျိုးလေးတွေယင်းဒီတာအဲပွားတာမျိုးလေးတွေတပုံနဲ့တခဲတဲ့ယင်းဒီလောက်ဆောင်တာမျိုးလေးတွေတော့အတက်နိုင်ဆုံးတတိယဆင်ကျင်ပေးဖို့လိုအကြောင်းဆရာကထပ်လောင်းပြောကြားလိုက်ပါရစေခင်ဗျာထို့အပြင်မိတ်ဆွေတို့အဝါရောင်တို့တတိယဆင်ကျင်ပေးပါထို့အပြင်အသားရောင်ကိုလည်းတတိယဆင်ကျင်ပေးဖို့လိုအပ်ပါတယ်အကျိုးပေးတဲ့အရောင်အနေနဲ့ဆိုရင်တော့အနီရောင်တို့အစိမ်းရောင်တို့မိတ်ဆွေတို့အနေနဲ့အကျိုးပေးပါတယ်ထို့အပြင်မိတ်ဆွေတို့အနေနဲ့အကျိုးပေးအားသာကောင်းမွန်စေတဲ့နေသားအနေနဲ့ဆိုရင်စနေသားသမီးအင်္ဂါသားသမီးနေတဲ့တွဲဖက်လုပ်တာမျိုးကအကျိုးပေးအားသာကောင်းမွန်ပြီးတော့တိုးတက်နိုင်ပါတယ်ထို့အပြင်မိတ်ဆွေတို့ဒီကာလအတော်အတွင်းမှာအရေးကြီးတဲ့ကိစ္စတွေကိုလှုပ်ဆောင်ဆောင်ရွက်တဲ့အခါမှာအဆင်ပြေအောင်မြင်တိုးတက်စေရန်အတွက်အရေးကြီးတဲ့ကိစ္စတွေကိုမလှုပ်ဆောင်မီမှာမိမိအနေနဲ့နော်ဟိုမိမိအင်္ဂါမျက်စွာဖျားမှာနော်မျက်စွာဖျားမှာတောက်ရည်နှစ်ခွက်လူအမွေးနှက်တာလေးပြန်ပြီးတော့မှမိမိကိစ္စလေးအောင်မြင်စီဖို့အတွက်မေတ္တာလေးပို့ပြီးတော့ဆူတောင်းပြီးတော့သွားပါအောင်မြင်ခြင်းနဲ့တိုးတက်ခြင်းလေးရရှိပါလိမ့်မယ်ခင်ဗျာအဆက်ဆက်အရာရာအဆင်ပြေစီပြီးတော့ငွေကြေးကန်အားကောင်းစီရန်အတွက်ဆရာမပြောမီဆရာငယ်ရပြည်နေချင်း0939 0939 4တချောက်ခွက် app telegram တို့မဟုတ် viber မှာဆက်သွယ်မိများနိုင်ပါတယ်အခြားနေရာမှာဆိုရင်တော့ဆရာငယ်မဟုတ်ပါဘူးဆရာ TikTok မှာလည်းပြီးရင်ဧည့်သည် lab ခဏမှရှိဘူးဆိုတဲ့အကြောင်းကိုလည်းထပ်လောင်းပြောလိုက်ပါရစေငွေကြေးချင်းအဆင်ပြေစီပြီးတော့အဆက်ဆက်အရာရာကန်ကောင်းစီရန်အတွက်ပြုလုပ်ရမယ့်ရည်ရာအနေနဲ့ဆိုရင်တော့မိတ်ဆွေတို့အနေနဲ့မိမိတို့ရဲ့ဈေးဆိုင်လုပ်ငန်းတွေရောင်းကုန်တွေအယောင်ထွက်အဝယ်တွက်စီပြီးတော့အယောင်တွက်စီဖို့ငွေကြေးကန်အားကောင်းစီဖို့အတွက်ဆိုရင်တော့ဆရာအနေနဲ့
ငွေဖလားလေးတစ်လုံးထဲမှာပေါက်ပေါက်စုပ်လေးနည်းနည်းထည့်ပါပေါက်ပေါက်စုပ်လေးနည်းနည်းထည့်ပြီးတဲ့အခါဟိုပေါက်ပေါက်စုပ်လေးနည်းနည်းထည့်ပြီးအဲ့ဒီအလဲမှာ9000တန်လေးတရွက်ကိုကြော့လိုလေးထိုးထားပြီးတော့မိတ်ဆွေရဲ့အမြင့်တဏီယာမှာနှစ်ခန်းကြီးစုလို့လေဟိုအမြင့်တဏီယာမှာဈေးဆိုင်အမြင့်တဏီယာမှာဖြစ်ဖြစ်နော်ဟိုဆရာပြန်ပြောပြီးမယ်နော်ငွေဖလားလေးတစ်ချက်တည်းမှာပေါက်ပေါက်စုပ်အနှဲငယ်တည့်ထည့်ပြီးတော့9000တန်လေးကြော့လိုထိုးထားပြီးတော့မိမိရဲ့ဈေးဆိုင်တို့မဟုတ်အမြင့်တဏီယာလေးမှာတင်ထားပြီးတော့အမွေးနဲ့တားလေးဖြန်းပြီးတော့စုတောင်းမှာဒါဆိုရင်မိတ်ဆွေတို့ရဲ့ငွေကြေးကန်တွေအခက်အခဲမရှိအဆင်ပြေစီပြီးအဆက်ဆက်အရာရာကောင်းမွန်လာမယ်ဆိုတဲ့အကြောင်းဆရာကပြောရင်းနဲ့ဗုဒ္ဓဖူးရအောင်တာသမီးတွေအားလုံးဒီ2024ငါးလပိုင်းအတွင်းမှာယတနာစိန်ကြောက်ဇေတောက်တိုင်းကစားနိုင်ကြပါစေကြောင်းဆရာကပြောရင်းနဲ့အခုတခါတော့ကြာစာပတိတာသမီးလည်းရောက်ရှိလာပါပြီခင်ဗျကြာစာပတိတာသမီးပါရင်ဆရာကိုမှတ်ပေးကြပါဦးရှင်းပေးကြပါကြာစာပတိတာသမီးမိတ်ဆွေများအားလုံးကာယဒုက္ခစိတ်ဒုက္ခနဗျာသောဒုက္ခနဲ့ပြည့်စုံကြပါစေကြောင်းဆရာကမေတ္တာပို့ဆုတောင်းပေးလိုက်ပါတယ်ခင်ဗျဒီနေ့မှာတော့2024ခုနှစ်9လပိုင်း21ရက်နေ့ကနေပြီးတော့လကုန်ဒီကြာစာပတိတာသမီးမိတ်ဆွေတွေရဲ့ရှောင်းရံဆောင်းရံနဲ့ကံကြမ္မာဟောစတန်းကိုဆရာဟောကြားရွတ်ဖတ်ပေးမှာဖြစ်ပါတယ်ခင်ဗျကြာစာပတိတာသမီးမိတ်ဆွေများလက်ရှိမှာမိတ်ဆွေတို့ရဲ့စိတ်ထဲမှာအရှိရင်နဲ့ပတ်သက်လို့မေတ္တာရင်းနဲ့ပတ်သက်လို့လိုချင်နေတဲ့စံတာတစ်ခုခုဖြစ်ပေါ်နေတယ်။အရှိရင်နဲ့ပတ်သက်လို့မေတ္တာရင်းနဲ့ပတ်သက်လို့အဆင်ပြေမှုတွေကိုအဆင်ပြေချင်နေတဲ့စိတ်တွေဖြစ်နေတယ်နော်။ပြီးတော့မိမိစိတ်ထဲမှာဟိုမိသားစုဟိုရန်သူကိုယ်တော်လက်နက်ရှာပြီးတော့အရှုံးပေးချင်တဲ့စိတ်အရှိရင်နဲ့ပတ်သက်လို့ပဲဖြစ်ဖြစ်မေတ္တာရင်းနဲ့ပတ်သက်လို့ပဲဖြစ်ဖြစ်ကိုယ့်အပေါ်မှာမိသားစုအပေါ်မှာမေတ္တာရင်းလိုအပ်နေတာမျိုးဖြစ်ဖြစ်နှွေးထွေးချင်တဲ့စိတ်တွေများစွာဖြစ်ပေါ်နေပြီးတဲ့အခါအတိုက်အခိုက်အပြိုင်ဆိုင်တွေကိုတော်လက်နက်ရှာပြီးအေးချမ်းချင်တဲ့စိတ်အဲဆွမ်းလာလို့ပေါ်ဆရာလို့ဟိုတို့ကျွဲဝချမ်းသာမှုထက်အေးချမ်းမှုကိုအလိုချိနေတော့ POS 1ပေါ့ငြိမ်းချမ်းမှုကိုအလိုချိနေတော့စိတ်မျိုးတွေဖြစ်ပေါ်နေတော့ကာလာဖြစ်ပါတယ်လုပ်ငန်းတိုင်းငန်းနဲ့ပတ်သက်ရင်တော့လက်ရှိရှိနေတဲ့အလုပ်ကိုပဲအရာရာကိုဦးစီးဦးဆောင်ပြီးတော့ရဲရဲမုံလေးလုပ်ပါအတက်နိုင်ဆုံးအသစ်စတင်လှုပ်ဆောင်တာမျိုးထက်အဲလက်ရှိလုပ်နေတဲ့အလုပ်ကိုပဲပုံမိုလေပတ်ကောင်းမွန်အောင်စူးစမ်းဆောင်ရွက်တာကသာအားသာခြင်းတိုးတက်ခြင်းနဲ့ကောင်းမွန်ခြင်းတွေကိုရရှိပြီးတဲ့အခါဆက်တူလုပ်ငန်းတွေစတင်လုပ်တဲ့အလုပ်တွေကိုတော့တတိယဆင်ကျင်ပေးပါပြီးတော့ဒုတိယတစ်ချက်ဂျမ်းမာကြီးနဲ့ပတ်သက်လာတဲ့အခါမှာအစာရင်းနဲ့ပတ်သက်တာမျိုးစီးနဲ့ပတ်သက်တာမျိုးဒါမျိုးလေးတွေပဲရှိပါလေเนาะဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ဟင်ဟိုမိတ်ဆွေတို့အနေနဲ့ဒီကာလအတော်တွေမှာကျမ်းမာရေးနဲ့ပတ်သက်လို့အဲဆူဆူဝါးဝါဘာမှမရှိပါဘူးအကယ်၍ကျမ်းမာရေးနဲ့ပတ်သက်လို့ရှိရင်ဆရာတက်တက်လုံးလူပြိုကြီးလောက်မှအားကိုးရမှာပါလေကဲဆရာတက်တက်လုံးလူပြိုကြီးလောက်မှမဲခွဲလိုက်လေเนาะเนาะဟိုကျမ်းမာရေးနဲ့ပတ်သက်လို့ကျမ်းမာရေးနဲ့ပတ်သက်လို့တကယ်လို့မှာတာမန်ထပ်ပို့ပြီးတော့ညံ့နေပြီဆိုရင်တတိထားကြည့်ကြည့်ပါမိတ်ဆွေတို့အနေနဲ့မကောင်းတဲ့အတက်ပညာတွေအတိုက်အခိုက်တွေဆုံးနေလောကီပညာရက်တွေကျူစားတိုက်ခိုက်ခြင်းမျိုးတွေခံထားရနိုင်ပါတယ်ခင်ဗျာဒါကြောင့်မလို့မိတ်ဆွေတို့အနေနဲ့ဒီကာလအတော်တွေမှာတော့ကျမ်းမာရေးနဲ့ပတ်သက်ပြီးတော့ညံ့နေတာမျိုးဖြစ်ဖြစ်လုပ်ငန်းနဲ့ပတ်သက်လို့အလုပ်ကိုင်နဲ့ပတ်သက်လို့အဆင်ပြေနေရနေပြီးတော့ရုပ်တရက်အဆင်မပြေတော့ဘူးအဆင်မပြေမှုတွေများလာတဲ့ကိုကစူးစမ်းလှုပ်ဆောင်နေမယ်အဆင်ပြေမှုအောင်မြင်မှုတွေမရရှိနေဘူးဆိုရင်မိတ်ဆွေအနေနဲ့မမြင်ရတဲ့လောကီအတက်ပညာအတိုက်အခိုက်တွေမှာဟိုတိုက်ခိုက်ခြင်းမျိုးတွေပြူစားတိုက်ခိုက်ခြင်းမျိုးဟန်တားထားခြင်းမျိုးတွေကံကိုသွေဖယ်စေနိုင်တဲ့နီးလန်းနေတဲ့ပြူစားတိုက်ခိုက်ထားခြင်းမျိုးတွေကြုံရတတ်တဲ့အတွက်ကြောင့်မလို့တော့တတိထားပါအိမ်မှာထဲမှာခွေးတွေခဏခဏမှတ်တာမျိုးဘုရားဝတ်တတ်မဲ့အခါအိတ်ရှင်နေတာမျိုးစိတ်ထဲမှာအလိုလိုဒေါသတွေထွက်နေရင်တရားတဲ့မိတ်ဆွေနီးဆက်ရဘုရားကအတိုက်ခိုက်စစ်တဲ့ဇာတိနာမှာရှားပွေးစစ်ဆီးပြီးတော့ဖယ်ရှားရှင်းလင်းလိုက်ပါလူကိုဖြစ်စေအိမ်များလုပ်ငန်းနဲ့ပတ်သက်လို့ဖြစ်စေမနာလိုတိုက်ခိုက်တွေပေါ်လာရတတ်တော့ကာလဖြစ်ပါတယ်ခင်ဗျာအလုတ်ကိုင်နဲ့ပတ်သက်ရင်ຢາດູລົງງານກາຍງານແລະປະຕັດລູອູ້ສໍຮ້ອງຈິມມາແດ່ຢາດູລົງງານກາຍງານແລະປະຕັດລູມະນາລູຕາຍໄຂດາမျိုးດີດີຢາດູຕູລົງງານຕູດີແຍອະປຽນອັນສາຍອະຕາຍໄຂດີດີຈົ່ງວ່າຕັດຕໍ່ຈອງဒီမိမရပါစေဆရာလေးအရှုပ်ရှင်ပွားနဲ့ရတာလေးကအမလေးလေးလေးနော်ဆရာ့ကိုတတလုံးကျင်းတဲ့နေဟုတ်လားရာထူးလုပ်ငန်းကိုင်ငန်းနဲ့ပတ်သက်ရင်အဲမနာလိုတိုက်ခိုက်တာမျိုးရာထူးတူတွေနဲ့ပတ်သက်လို့ Lucky Duck in အဆရှိတဲ့အစီရင်နေနဲ့ပတ်သက်ပြီးတော့တပ်ပုံတွေနဲ့မီးထွင်းတာမျိုးလေးတွေကြုံရတတ်တဲ့အတွက်တော့သတိထားဆင်ခြင်ပေးပါအဲပြီးတဲ့အခါမိတ်ဆွေတို့အနေနဲ့အထယ်ဒီလက်ဆောင်မယူပါနဲ့အတက်နိုင်ဆိုအထယ်ပစ္စည်းတွေတပ်ပုံတွေလက်ဆောင်မပေးဖို့လိုအပ်ကြောင်းဆရာကထားလောင်းပြောကြားလိုက်ပါရစေခင်ဗျာဒါအပြင်လုပ်ငန်းကိုင်ငန်းနဲ့ပတ်သက်ပြီးတော့လုပ်ငန်းဟောင်းကိုပုံမတိုးတက်ပြီးတော့တိုးချက်လှုပ်ဆောင်မှုကောင်းပါလေအလားကုန်လေအယောင်ဝယ်လုပ်ငန်းတွေ OH ချမ်းမြေမြေယာနဲ့ပတ်သက်တာတွေအဆရှိတာတွေလုပ်ဆောင်လို့ကောင်းပါတယ်။ငါကအမှုကိစ္စဖြစ်နေတဲ့မိတ်ဆွေများရရဝုန်းဝုန်းနဲ့ဦးစီးဦးဆောင်ဖြည့်ချင်းမှာအောင်မြင်ပါလိမ့်မယ်။ပြီးတော့မိသားစုကိစ္စအဖွဲ့အစည်းအသင်းအဖွဲ့နဲ့ပတ်သက်ပြီးတော့ကိစ္စတွေမှာကိုကိုတိုင်တွေးခေါ်စဉ်းစားပြီးဦးစီးဦးဆောင်လုပ်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိစေနိုင်ပါလိမ့်မယ်။ငွေကြေးနဲ့ပတ်သက်ရင်တော့အချုပ်အချင်းလေးတွေဖြစ်ရတတ်ပါလေအထူးသဖြင့်အမှုကိစ္စတွေငွေကြေးကိစ္စတွေစက်ပစ္စည်းကိစ္စတွေစာချုပ်ကိစ္စတွေဒီလိုကိစ္စမျိုးလေးတွေကြောင့်အချုပ်အချင်းလေးတွေနည်းနည်းလေးငွေကုန်ကြေးကျများရတာမျိုးလေးတွေကြုံရတတ်တဲ့အတွက်တတိယဆင်ခြင်ပေးဖို့လူအကြောင်းထပ်လောင်းပြောကြားလိုပါတယ် OA Champion ဆောက်တာမျိုးလေးတွေကြောင့်ငွေကုန်ကြေးကျများရတတ်ပါတယ်ရာထူးလုပ်ငန်းကိုင်ငန်းလေးတွေကိစ္စလေးတွေကြောင့်ငွေကုန်ကြေးကျများရတတ်ပါတယ်ထို့တူပဲမိတ်ဆွေတို့အနေနဲ့နော်ဟိုနေရာထိုင်ခင်းကိစ္စအပြောင်းလဲကိစ္စလေးတွေကြောင့်တော့ငွေကုန်ကြေးကျများရတတ်ပါတယ်အဲထို့တူပဲမိတ်ဆွေတို့တာသမီကိစ္စတွေကြောင့်ဟိုစနလိုကငွေကြေးနဲ့ပတ်သက်လို့မဖြစ်မနေငွေကုန်ကြေးကျများရတတ်ပါလေဆိုတဲ့အကြောင်းဆရာကထားလောင်းပြောကြားလိုက်ပါရစေငွေကြေးနဲ့ပတ်သက်ရင်တော့စစိုးဘောလုပ်ငန်းမှန်တယ်ပုံမှန်တော့ဝင်နေတယ်တိုးတော့တာမန်ထက်တော့ပို့ပြီးတော့နည်းနည်းလေးငွေကြေးအကုန်ကျအထက်အမော်လေးတွေများရတတ်တော့ကာလဖြစ်တယ်အထူးသဖြင့်အဲမိတ်ဆွေတို့အနေနဲ့ဂယုဆိုင်ဆင်ခြင်ပေးဖို့လိုအပ်တာကတော့နော်ဟိုစနလိုကသူတစ်ပါးကိုအာမခံကိစ္စလေးကိုတတိထားဆင်ခြင်ပေးပါအမှုကိစ္စဖြစ်နေသူတွေကိုညားရင်ညာနေမခေါ်ပါနဲ့ပြီးတော့ကြားတုံးကြမဝင်ပါဘူးဆိုတဲ့အတိုင်းအိမ်တော်ကြီးကွဲတာမျိုးလေးတွေမိသားစုနဲ့ရံပစ်စင်းလာတာမျိုးလေးတွေဒီလိုမျိုးတွေဟို
toka kini ni lah, memang mesti ribu. Eh, mungkin maklum macam mana? Eh, macam mana? Abu toka kus ya lah, mula dijawab dapat. Memi eh dua mah, dapat asal tu, apa itu? Anak yang awak asal apa itu? Asal tu, apa itu? Bangau aku itu, no, dapat milang tarari, apa kerja milang tarari? Dalam mula dia silo sini, sumbi bulu apa le? Pecah jangan bawa mah, seni lo apa apa di asal mandi ada silo sini le, oh pecah seni bulu lo apa le? Dah bi, memi ni ni, pada ini kesal ini pada ini, di kalau ada mah, jualan itu, pecah seni seni, belum asal sini ya mula ni pada ini, ada mah itu, lagi tu mian yang jemu bulu, wipan tak kaya dalam mula ni bu, ha memi ya kan bu, aneh jadi le, dua tiga seni bulu lo ajar talang belajar. Luarai, ada naik zon longan ni pada lu satu lu dalam yuli dulu, tapi jasin ya bila, aje elit tu, TT pernah tu, online social media ni pada lu cingin lu yang meluai bane, tapi jasin ya bila lu ajar siaga talang belajar lagi jasin, lassi bersiru, no, asal siaga yang yuli dulu, seni yang bersiru, ada naik zon awam macam mana, anak yang lu asing yang lu buat tapi jasin ni, wesen bila lu ajar talang belajar luarai kamera, dah biar mesir lu ni ni, aje ubi ada siaga lor, suiru, no, lawe lassaru, ayam wayru, niru, yaru, tanto, teru, asal siaga yang yuli dulu, no, apa esok ada pun ni pada dalam yuli dulu, pada ini saya longan ni, amian ni pada bisa, tisa lu saun dalam yuli dulu, aje ubi ada bila Mimi ya, tu ikut ajaran sih dia. Jasa berita mimi suri ya, cap ya, lupa ya, lu kau dah kalah pihde. Atau luji, aji, okay, amiu tu mili ya, aku ni gua yasih dah tau kalah, bangsa, pihba dek mian. Dah bi, mimi suri ni, mimi suri hau ni ya, aku ni gua yasih dah bido. Mimi suri, nak gua wei gua ni tu mimi suri ni piang le, songsi ya dapat. Si ini apa dah ini, lumba itu, unda itu, dia unda dia, nale mulu ya, amiu asal tu piang amiu, kayu wei kaya amiu ni dia jono, asal tu piang amiu nale mulu ya, amiu ni dia, sesu sekau dah amiu ni dia, piang dapat dek mian. Lasi kalah, bangsa ador tu masuk ini, Jadi apa kita tu mesti suami. Eh, nampi umur sesi lepas time ni, tu tu, kena jangan ni bismillah. Mimi ni ni, mimi ya, asal asal pokok suai dia, macam itu nak cakap dalam yuli ni. Maka awak ni ada ikhaya tapi ni ni, logik ni ni ada ni sesi tak dalam yuli. Tadi tahu luar jangan terlalu siapa biola biasa. No, yang lu lomang kan ni pada, yang lu tu jantah, lesi lom ni dia lu kuwe, pumu biro ni awak lu sahaja, akan suruh siapa lima. Nengah ni kiri kan ni pada dalam yuli, ni atas ni ni pada dalam yuli, macam mana? Lu sah, ya mesti suami no. Tahu dia ya, aku ni gua ya, mesti suami bantu dia, aku ni gua ya, jadi lu sah ni jaga pumu kau mau biro ada balik macam ni. Tiga sama ya suci no, lima nan, tiga nan. Cakap nanti ha, mesti dulu ya. Kanggo tu dah sibidi aka. Senarai buat tang susu iya tu, miao susu iya tu ha, mesti ya kanggo ada siwa ni. Asyik tang susu iya dek, kiri tu damiu. Yang ada tu mesti seni, ada tu mesti ni tu perlu damiu riha. Mesti dulu ya kanggo ane siwa ni. Ada nai zoom satu longan ni, satu si ati dek seni nani. Ada nai zoom malu sambul lu, ajaus ya kat talang piaja lebi asih. Bahasa dia bahasa kat piaja laga kaya pun ni tadi dua tali ribu mami boleh lu, ajaus ya kat talang piaja lebi asih. Mesti dulu ni ni, mimi ya kang ada tu dah siwa dua susu ni, mimi ni ni ada cang ni kau ni ya wen mulu apa ni? Wen apa ada cang garo? Wei sa serana teman rosu do pati ko, tapi ko tumpan nong ni, kau ni jadi dia tidak mampu lu ajar talang piaja lagi asyik kau ni. Dah bi, mesu do ni ni, apa rosu ni pada ini, ko kan si tanah ni piaja lagi macam tu ni ada pada yang nari ma, wei tanah ni piaja ramu ni, piaja tanah ada ikhaya ni, bawah ramu ni piaja ada dia tu, ada nanti orang mimi yang nunggu sangsi pihul lu ajar ni talang piaja lagi asyik. Wei jin ni pada lari kau ma, wei jin ni pada lari sini, wei jin ni pada bido mimi ni ni, wei no wei ni, tapi macam. โอ้สนาลูกบอกอาหนามุกิสาลีดีจังสีดนาลีจังวิดนาพี่อารามยูดีกุ้งวินเนี่ยกูพี่สนาอัตัยไข่ลีดีจงอารามยูดีจงอัตบาร์เลยตัวโตสุสุวาวาโรบามาโรมาชิลาวาวตัวโตเสกเจ้ามาสักเนี่ยโบราณตักเนี่ยลูกดามิวโดนทัดทวบีโดชีนันดิมิโดลูกสาวนามยูดีดีฮะอาเนสีเดอตัวดีอัปปะราโดบีฮะจ้าซาบริตาดมีเมสุยเนี่ยปุ่งมาอัตัยบุเวตุ่มหอยลัชิลลงเนี่ยลูกตัวเชลลูกสาวยังก้าวมีเดียค่ะเมสุโดนี่เนี่ย
生哦，阿姆贝啥骗你呀？没有不变多干给啥的呀？有别的路，大大搞么嘛里面？干的呀也，阿达古也是是不白说呢。明明你呢，你得到的这个里的呀嘛，阿六大庙是呀，你比如阿六大庙里的楼上尾巴，干阿古都大喇叭里面。没水路你呢，地卡拉到的嘛，啥啥呀呀，一级的给啥的个楼上上月表示的卡庙的家人，阿弥陀佛，都得信仰，都是路信呢。明明一年那二三月，二三月地家嘛不呢，二三月月里的月古上多吧，阿根据二三月里面记录信。我啥月没洗都洗，那洗路，那等你们来南皮的，月里边喏，昂的皮啵，但皮路没搞完呢，昂的皮里上多阿米乌喏，我说那路啵，阿米还洗完嘞，那等你们来南里，阿米乌里里上多阿皮多，一季的给啥的，表示路上嘛，但是阿米今年都得钱哩，也洗洗完里面，那种那边，昂阿米昂阿米手皮多，右手皮多阿人喏，等你们来南里呢，中华多阿人喏，也洗洗南的，旮旯摆家皮巴的，阿米是南巴里面，那边明明都也阳光的，外光的，阳光阳光洗过，不属于喏，明明里呢，明明搬。那不用了，就养你那不用了，那天嘛改米多，明明也养公的，喂公的，养多养多些不，梯队也够养来八个，养完伊的高那边都在拉瓦里面，啊啥啥也也身边身边，我只敢讲这样，这里啊你那么表面，是俺那边的没钱，空口多年的古多年，你的少，我阿特里古拉嘛平时白白嘛杀多，明明来嘛的，但是你当你没水面，我只敢讲这边，啊啥啥也也身边身边多。所以那个我姐刚刚是不输到，当兵了干嘛？几十年呢？那几十年呢？我姐身边是不哪里往那东岭啊？叫老地开比较，那喇叭本是路的施工呢？我问嘛，这是路的施工呢？我姐那边是先往地开来吧？噶没水路呀？我姐刚下刚我们都得，那没水的江西啊个好些呢？加上你那边没水的阿龙，俺喇叭一堆嘛？啊，啥啥呀呀，身边路，现在老家那边没水的阿龙，啥啥呀呀，身边后面都得加把水，江西是刚比较加的，加两把嘞。到家的没水面阿罗没水路也是天嘛对口江西他的哎呀我偏要往楼上不路啊巴的大概我跟你爷爷超管理过没水路啊地高大多的嘛下到你家里他给我大龙高门都等你把里面大家我们到家的没水路啊没水路也是天嘛吃饱你都对口他的哎呀我偏要往表示三点楼上嘛个第二把大多的嘛身边奥秘比较都等哪一年出来将我写个爷爷去表演的那明明也是天嘛吃饱你都哎呀跟你爷爷超管理过也是你的都讲不路偏要往山上楼上比不路啊巴的而且这边江马人呢不得来人啊但是有家大没有里呢不得大没有啥因王八人呢不得大没有里里啊，那个皮带的多，那个里呢不得大米，沙里呢不得大米，吃点没水面疙瘩，加买呢不得人，他的家新鲜皮肤，如果讲他老要加，那边也是怎么样？我今呢不得人咯，那些干呀，那些你他得多，你家多呢也爸妈，没事也吧？我今呢不得路，公家里皮拉个人咯，那么的，龙岗的山呢不得比多，楼上阿拉庙里的叫呢，我公家家面呀得把的，路下的山里呢咯，阿旁边没水的叫，大大米给山里的叫呢，我公家家面呀得把的怎么样咯？那叫没水路里呢？OK 吧，其实对嘛的，过年看看嘛，其实吧，喏，大家我们外地给啥呢？不得，阿邦的给啥呢？不得路线，他里里过得里家新年礼物，外公姐家面呀，他们里里皮呀得得，对吧？他里里过得里家新年礼物，六万八的，阿龙你呀，他应该不得路线咯，阿边上一带开里里面呀得得，对吧？叫得里家新年礼物，六万八的，龙岩给啥？阿龙给啥？阿边上一带开里里，那眼里中啊得得，对吧？叫我们路，明明的呢，到家到明没水的呀，明明都七。偏路到山那，偏线到山那里，我那个里边个酒店标啦，庙里的马路铺咯，不比得其他个路啊，将他龙标来比亚些。十度龙岩里的马路，阿邦的美水里呢，十度龙岩里的路上呢，看到他的家新鲜路上微博路阿巴的，偷渡旅游嘛，每晚呢，特别拉大里呢，不得比多，旅游呢不得比多，他的那路马查瓦呢，他的马查瓦呢，新鲜微博路啊，将他龙标家来比亚些。那人家可以多呢，不得人，多路来高呢，都要转。旅游来啦，庙里的咯，没偏线路呗，过多呢，人家的户口，滴滴下下里那边路上那个步步阿达高门都得来巴的，多么好路线，阿邦的旅游呢不得比多。我今来看一下那庙里的，伢看一下那庙里的，我到家了，他们就中午在那边叫，哎，没在家边呢，陆陆续续对呗 ，online 社交媒体那边批评，微信里那边批评，来那庙里的中午在那边，来嘛嘛批评，我今呢不得路批评，微信里那边，用钱嘛来边呢，旅游嘛来不旅游，叫他老马家来比亚是怎么样？偷渡的没水路，啥别事呢？不得大庙里的，水呢不得大庙里的，水呢不得大庙里的，未来看嘛嘞，但是他心情未好，路啊叫他老表来比亚是怎么样？那边没水路呢，阿邦的呢不得比多。他的家生意比完，旅游嘛，旅游完，那土地啊，我水呢不得比多，外来苗里的，他的水呢不得比外来苗里的，啥意思呢？不得比外来苗里的，他的他吧，比得看。
Yang mesti dia ayah, cuma yang mesti dia ayah, PC dia tarik ayah kamera, kalau saya tanya, PC piao kamu, pesan piao kamu, wajib piao kamu ni, cuma ada dua tiga sen yang bimbo lu apa ni? Lengan ni pada ini, ayah aku sih dua sahaja, lu sahaja kau mari. Naku kata apa esok, atau pun ni pada bim mimi ku, atian luai ni ramu, mario ni ramu ni, aku sih dua sahaja, lu sahaja kau mari. Macam apa biru biru, bahki dua ni, paya aku biru dua ni, dua ya ramu ni, cuma ada dua kala apa dah apa yang cakap ni. Lalu kan lengan yang ramu pada ini, jaya aku mau biasa sahaja biru, lu sahaja, yang ramu lengan kan ni pada ini, yang ramu dua solusi ini, nana ni taman terdapat bumi, jua biasa mata, awak ni mana ni? Niya ใช่ไงสิใช่ลงงานการเงินในปัตตานุพิเศษมีมีกบมันฮาลุอะไรใครดีดีเนี่ยปัตตาบิดอไต่ใครตามอยู่ดีดีแต่พวกลิลลี่พี่ข้างยาตามอยู่ดีดีจงอัดแต่เด็กก็จังหวะที่จ้าสินจะไปบุลูกจังท่าลองพี่อะไรไปยาสิเนี่ยถ้าเป็นไม่สวยดูดีกันนะดอกด้วยมาไม่สวยดูนี่เนี่ยที่ทำชีดูสองอย่างลูกสองเนี่ยมวยจริงเนี่ยปัตตาบิดอเราสาวนามิวเจนี่รามิวอามิฮานเนปัตตาบีอพเวซีเนปัตตาบีเจนี่เราสาวนามิวลีดีโอเอชามิมิฮานเนปัตตาบีพิโอสูเราสาวนามิวลีดีอามุกิซาอามุกิซาเนปัตตาบีพิโอสูรามิวลีดีอาตาคอมมูบิโดจงกันแล้วนักิซาดีมาเจย์ฮงพิโอสูเราสาวมาคอมมูตูดะไนมาเลยดูอย่างนี้โอเอชามิสาวดามิวลีดีบุโดงวยกงจิจามิฮานบิโดมันจะเนี่ยนั่นเธอลีดีตัดที่ท่าสินยี่บีบ้างอันนั้นกูอันนั้นไปยี่ยาปัจจุบันผู้เบเดนเบียสันเจียนเตียวมียาเรื่องลูกก้าวมาเลยตั้งตัวเตะสับยี่สิตั้งตัวเตะอาซาชิเลยาเลยอาตาก้าวมาเลยคุณมีการสายกันยามิวิอ่ะพวกเอซี่อาเจมพวกเนี่ยปัตตาดามิวิอ่ะจูบีบาร์เลยลุงเอรีอาชีพมาส่วนเนาะผู้สาวไปชาตุยามิวิเลยอาชีพเนี่ยปัตตาอาซาตัวเปลี่ยนดูดีเปลี่ยนเลยอาซาตัวยาชีบีตัวแต่นายก็กล้าพิบีดอเนาะโอ้เอ็งน้องเอ็งมาสู้ด้วยเนาะเอ็งน้องพันเนี่ยปัตตาบีดอเพื่อนหน้าบ้านมันไม่ชิบูดเกลือเองเอาไปเนี่ยปัตตาบิดอนนั่นเลยสกามีอาชีพเดิมเพื่อหลักเกณฑ์เนาะแต่ถ้ามีกิจกรรมอยู่ลีดีจ้ะนั่นเลยนี่นายมีอะไรอยู่ลีดีเองนี่กิจกรรมอยู่ลีดีมาตรงเนี่ยตรงนี้นายนี่เนี่ยก็เราก็สาบเพื่อด่ากันเลยจันทร์สู้ว่าป้ามาไม่เพื่อนนายมาบุกเข้ามาดูอย่างนี้นี่อาทางยิ่งเนี่ยปัตตาบิดอนอ่ะพี่เอาช่วยเนี่ยปัตตาบิดอ่ะค่ะงวยจีเนี่ยปัตตาลุยังจีอากงจ้าเนี่ยขันมาอยู่ไล่ตามอยู่ลีดีบุรุษทริจ้าสินยังไปบุรุษเจ้าเนี่ยอยากรู้แต่เชิงลงงวยจีสุดไล่ตามอยู่ลีดีเนาะทริจ้าสินยังไปบุรุษเจ้าเนี่ยสิ่งที่พี่บอกลูกอาจารย์เสียกับท่านเราอาจารย์พี่เจ้าจ่าอะไรพี่อาศิลูกไม่มาตัววาวุช่วยไม่มาตัววาวุต้องจ่าตัดไม่ไม่สุดเนี่ยจานาการเราบ้ามาสู้สู้ว่าบ้ามาชีวิตชีดูสองอย่างลูกสองลูกเก่ามาเลยมาเช่นมาเป็นพี่ตัวกิสารีบาร์ได้ยี่กิสารีมาชีดูสองอย่างลูกสองมาพี่เอกค่ะลงงานการงานอัติสัตย์เองลูกสองลูกยังไม่สุดเนี่ยกูกูได้กูมีกูขันลูกบ้าสัตว์ดูลูกสองนั้นมีสัตว์ดูลงงานนี่ลูกสองไม่สุดเนี่ยมากูกูได้อุ้ยอุ้ยสองพี่ก็ชีดูส่งสัญญาณลูกสาวนามิวเลยอ่ะจูบีอาตาก็มุ่งมีดอตุ๊ดแต่ในมาเลเซียจังหวัดเสียกับท่าลองพี่อะไรไปยาสิถ้าพี่ไม่สุดดูที่กาละอัดออกไปมาสุดสิ่งเนาะพี่อ้อบ้านเนี่ยปัตตาบีดอก็ยุ่งใส่พี่บ้าลองก็สานเนี่ยปัตตาบีดอตรีจ้าสิ่งจะไม่บุลูอ่ะจังเสียกับท่าลองพี่อะไรไปยาสิเขมียนเนาะทั่วดูไม่สุดดูที่กาละไปเช่าอัดออกไปมาสุดสิ่งเนาะอันนั่งตั้งแบบยาดูตั้งสู้สู้ยาดูขี้ทรมิวเลยค่ะการยี่อันเนี่ยสิบาร์เลยถ้าพี่อวายาอุลอันนี้ยาอุลูกูตรีจ้าสิ่งจะไม่บุลูอ阿达这边没水也，水叔叔也个，干部都在搞么这边的个，苗叔叔也哈，明明也山地也也去得着，以前在给家里楼上来看嘛，明明都楼楼也吧的，看喏，这边。没事多呢，你看那多对嘛，是不是喏？啊，铁路机啊，几个的，啊，过年我也是得办的。别到哪个啥，个个皮包烂的，明明在他怕许多，话许多，多么好怕见啊！几个的，我都要过当面比了，楼上男女的哈，啊，就比阿达高么嘛的。你不忙着嘛的，那不得当面水牛大钱的，那不得当面的不，多大不起眼，对面送些当面的的嘛，楼上嘛的，把文件嘛，好了，龙尾给啥的，许多商家把货也是一点半的不得用，顾客不用别的哦，算上就啥吧个，明明的呢，干也阿达多点么，也是比了，后面是比来嘛的，啊，就比的，你的，你的到家到家前对楼上没有介绍。ตอนนี้เราตัดมีดเนี่ยด้วยเราการมีอจูบีสีอะไรสุดเลยเจ้าเสียกับท่าลองพิโอไลพิยาสิไอ้ยาวนี่เนี่ยสุดเลยเนาะแค่ยาวหนูมูบียาวหนูเนาะอ่ะเป็นยาวหนูหาไม่สุดเลยการกูตูดแต่ก้าวมุ่งบีอจูบีไหนมาเลยอจูบีกันนะอ่ะพิยาดินเนี่ยสุดที่กันนะชาวกันนะกูกันนะหาไม่สุดเลยการกูตูดแต่พิโอเซมบีไหนมาเลยนักกูก็สีว่ากูตาขันยูนี่รามิวนักกูก็จะมาเนี่ยปัตตาลุนยันนี่เดี๋ยวไม่สุดเนี่ยที่กาลาโดดมาสีว่าพิยาวเนี่ยเสียละมาพิยาวเนี่ยดีเนี่ยกูตาไลบ้าเอามีเจเนี่ยตูดแต่ชนิยาสีบ้าเลยเนี่ยถ้าเป็นไม่เคยโดนเลยที่ก้าวเราไปชาโดนด้วยมาไม่มีเอ็งเอาอีมาส่วนเอ็งเอาไปอย่างงวยจีดีเวลาเราไม่เอ็งเอาไปเนี่ยปัตตาบิดอ่ะคนร่างกายนี่ยาสีดำอยู่ดีตัวตาดำอยู่ดียาสีตาแดงด้วยไม่มีเอ็งเอาไปเนี่ยปัตตาบิดนี่นั่งใจเนี่ยเราสาวน้ำอยู่ดีฮะการเย่ทั่วไปทุกทุกเช้ายาสีก้าวมุ่งดีตัวตาในมาเลยงวยจีเนี่ยปัตตาเย็นอ่ะบางหลังนอนทารีงวยจีดีก็เปลี่ยนเลยต้องสู้ว่าเย่ยงมุ่งพิจารณาว่ายาสีบาลีไหมถ้าทำมีอังเกอร์เย่จะมาอีกที่สารลีดีจะเอาหนูสิ่งนั้นเป็นหนูนั้นเป็นหนูเลยนั่นเองพี่อยากจะจังเสียกับท่าลองพิจารณาดูบ้างเลยไม่ใช่เลยการกูตัวตาก้าวมุ่งสิยาตัวส่วนมีมีอันนี้เนี่ยเอาไว้อาซาลีดีกูมีมีแต่ชุดเดียวตัวดีกูไปกันเว
但都对，啥时间龙安的，可以多三亚龙安的，啊，比如说呢，巴达的龙安的，啊，或者是阿天坡的巴达达的，我们有啥一个比亚的巴达达的，啊，啥时间龙安的，我印象里面呀，啥酒啥汤，乌西乌烧肉啊的，给啥的嘛，切多高毛病，那个讲啊，老差的都的，老的没亚都的，啊，老的亚西瓦的没，那个家可以多巴斯布比啥龙安的巴达的，旅游没来玩的，哥哥玩乌西乌烧肉啊，身边现在都在城里，亚西比多，阿达高毛嘛的没出来，讲表露话的，啊，你要啊，我要我的比啥比哇，山里达达米，人家达达米的呢，对方老干米哇，干爷阿内姆古皮西哇的，啊，以前的龙安的古老上表示的看嘛，然后老哇，东家地。路亚湖比木上月表示员熬年时买买来出来，讲实话，表姐，路话嘞，没出来月阳光的微光的，阳多阳快些不多出来，明明哎嘛是的。两米走路好嘞，哎呀，你呢？梯队也够比多，羊脱袄，梳妆来吧。那所以没说也哎，对嘛？是的，阳光的微光的，羊多微多比多，羊微的也先比了吧，里面。比下看，银行一嘛收入钱喏，这边的，我那都得要那都要加嘛。哪来母亲亲的七十步路啊？叫呢？喏，哦，从哪路？我以前面那不得比米亚产业那不得比的看嘛。底下那多的嘛，三点收到牛里的股了，他底下新人比不路啊？江西那个他老表家来比亚是怎么样？那边到家他们没什么啊，啥啥也也新比是比五一节新比多的，后面是样多。比如外面这里阿里呢属于喏，西阿里呢？从哪路？对，说来哦，假如该嘛办的，判官里的龙的嘛，该嘛办的判官里的龙的嘛，交涉瑞开，交涉瑞开，杀的龙的地股贴吧，钱里都往那贴吧，该嘛办的判官里的嘛，交涉瑞开，杀的龙的地股贴吧，贴不完的卡，明明年呢，假如把嘞，哦 ，T F U 的地里的是的 ，T F U 的地里困难上我拖他比的卡，明明也谁在龙安，阿面的尼亚嘛，点他比的卡，我已经问比阿在开电视部个，阿面的尼亚里嘛，点他来吧，没水龙的呢，我已经拉喇叭的困难比阿啥啥呀呀，先比奥米巴里面，我那说说他吧，到家他都没谁在龙安干干，讲出来是不，说是不行，那口老话悄悄地比哦，拉喇叭的困难比我的问。数到嘛，但是到家他们没水的，阿龙傻傻呀呀，身边奥秘比多，都在拉没水的江西啊，爷爷就表爷爷的。到家他们没水，阿龙第一敲了外面边，所以敲了外面对面，阿拉外面嘛傻傻呀呀，身边奥秘都在路，人家那谁叫谁到那个山来家话是江西啊，数到比来吧的，到家他们的阿龙身边家话是，给胡罗那收费一年了，三年的拉话语，三年的办事啊，我先别家话，结束就嘛的。三年他们没水，阿龙傻傻呀呀，身边奥秘家话是叫谁啊？你大伯数到比来吧的，没水多年了，三年他们没水呀，那是没啦，那啥子样的呀？你哪个嘛？没说的也是什么啊？对的，明年比较，三哪里呀？明年的多多，偏心的三哪里偏的比，我屋老人家，我屋老人家，我屋来老钱，我屋来老钱，是啦，牛的啊！偏心的三哪里，偏路的三哪里，明年比别家伙来对家家，不如上年也没来说啦。我现在对考你多，啊，不偏的比较，别家三点路上我们比偏的多，加了偏的多，没说六年的，哎，明明偏的呢，压力的，底下现在对考比较，路上嘛，啊，对的呢，农历八的，啊，对的，别明年的八的，啊，就这边。没水路呢呢，哦，西昌路过去偏里得吧嘞？他讲西昌路过去偏里得嘞，对，对的，我小比，老的我年纪老比，第二天的乌云里头，他一点偏啊，哥哥我刚飞上偏啊，明明你上月的就在那高米的卡，啊，对的，俺年纪对不他，老的俺年纪老不，路阿江山里达米的我是阿江比路吧嘞，他那边江马人呢不得拉路去，山里达米没水的呀，江马人呢不得人，伢的要股票往里查卡拉里的账，江马人呢不得路，那那里我那个街道牛的，那个偏大牛的，俺们那么跑米亚的江马人呢不得大牛的，偏里大牛的，偏里吧嘞，山里达米的呀，那是嘛，明明你呀，他。不得，明明热心的伢干的，心没表达没有，等你伢伢个多钱的嘞，谁给骗你嘞？他们没白过多少路多钱的，妈的没地米伢没有的，皮包里头搞了皮带多，生意大他们没水，第一下来后，他的家生意就没保住啊罢了。没水多年嘞，你看那多的嘛，生意大他们一年嘞，哦，骗人就行，可以赚大牛的嘞，路上大牛的呀，阿达搞懵逼多，都得买嘛嘞。土土个没水多年嘞，伢子对的，对的，伢子对没啥，工作不地里的，我生意大没有，喏，谁个没地先太年没得苦苦过了，路上比不路啊，江西啊，谁个伢子对生意是啊，伢子问拉得江西啊，江北路吧嘞。那是嘛，你伢产业呢不得路嘛，比我们去骗你伢吧嘞，谁家嘛奶奶厉害，谁路路没几毛钱骗你伢大牛的嘞，苦苦过谁家嘛家大牛的嘞，我奶奶的厉害吧，家嘛人呢不得，谁趟路过去出来，对没？阿爸去路去慢慢地，我为该大牛的骗得来多，苦苦过阿爹骗熬咯。你不如讲些个他老表家，对吧嘞？我今天不答应了，爸妈收银子也没收我。啊，我今天不答应，把老板开开是干么？边边一身皮皮多，干的爷爷偷干我也是拿把里面。那边生意大都没水面，底下拉多的嘛。我爱下面米阳的不得大牛的，要拿回来表拿水了，龙啊阿内白。他讲，你阳看见不得比米阳的不得比，回来要拿的得他身体比吧。龙啊看见的不答应，龙啊边爱你的波拉阿大牛的的，亚都龙啊看见的不答应，亚都边爱生意打开你的波哈得得多，生意大都没水的呀。别人生啊，他一开地库，爷爷问我叫偏嘛的，后面今天身边今天也是吧里面，明明我那家里的没有，那路家里的铺，哎，那没有比较，偏要打开的没有，表叔的没有的，我到底家身边没有，路外江西啊，他老表路吧的，啥都给啥的，底下那边嘛，马路旁的，啥都给啥的，阿内是吧的，啥酒啥的呢，不得比给啥的，谁他妈啥个呢，波拉拉没有的，我那一打呢，路上那没有的，送些吃的，阿内是路下那没有的，我到底家身边没有，路外吧的，路外好的，阿路好的呢，不得路钱，宝马里阿台妈妈，阿妈娘的是也没是吧，比较卡，明明呢，银行里呢不得人，趁钱哪里的表来没，银行里呢。不得拉路线，哎，那伊那不得路，这样的路，那条路哪来木路啊？没有的，对，伊拉没有的，对不？就我这吧的，他讲，哎，那伊那不得人，这样的条路，那条路，那那里哪来木路啊？没有，对，伊拉没有，这样的条路，那条路，哎，别人三十卡，是一天听我的，皮啊，得的，多多，他家生意比不路啊吧的，没水呢呢，明明有耶，米大叔问一堆嘛，喏，米大叔问一堆嘛，春节呢呢，哪来木，没地来木的哦。
မိမိအနေနဲ့မိဖဆွေမျိုးဆရာသမားအကြီးအကဲတဦးတယောက်ကိုအခုညီနဲ့ဖြည့်ချင်းတာမျိုးလေးတွေကပုံမူအားသာကောင်းမွန်စေနိုင်ပါတယ်။ဒါအပြင်ဒီအဖက်တာတော့ဒီမှာတတိထားဆင်ញင်ရမှာကိုပဲတန်းစီပြောလိုက်ပါမယ်။စနေစနေချင်းတွဲလောက်တာမျိုးလေးတွေကိုတတိထားဆင်ញင်ဆောင်ပေးပါ။ဒါအပြင်ဆွေနာလို့အနက်ရောင်လို့အနီရောင်လို့ဆင်ញင်ပေးဖို့လိုအပ်ပါတယ်။ဆက်ပစ္စည်းတွေအထည်အလိုက်တွေထီးတွေတပူးတွေဝယ်တာမျိုးလေးတွေကိုစနေနံနေဝယ်တာမျိုးလေးတွေကိုတတိထားဆင်ញင်ပေးဖို့လိုအပ်ကြောင်းထပ်လောင်းပြောကြားလိုက်ပါရစေခင်ဗျာ။ဒါအပြင်မိတ်ဆွေတို့ကြည်အနဲ့အရာလေးတွေကတော့ဘာမှစူးစူးဝါးဝါးဘာမှညံ့နေရစရာမတွေ့ပါဘူး။အလုပ်ကိုင်းနဲ့ပတ်သက်လာလို့ရှိရင်လုံငန်းရာထူးနဲ့ပတ်သက်လာလို့ရှိရင်ယာထူးအပြောင်းလဲလေးတွေကိုတော့ယာထူးတက်တာမျိုးလေးတွေဒါလက်ရှိအလုပ်မှာပဲယာထူးတက်ဖို့တက်လက်ရှိအလုပ်ကိုပဲပုံမိုပြီးတော့ပုံမှန်လေးအတိုင်းလုပ်တာကောင်းပါလေယာထူးမတက်နိုင်ပါဘူးခင်ဗျတို့ယာထူးငွေကြီးနဲ့ပတ်သက်ရင်တော့ဘလောက်ပဲအခက်အခဲဖြစ်စီကောင်မှုအကြောင်းအရာမျိုးစုံတွေကိုဝင်လာတက်ပါလေအမွေရတာမျိုးတွေဂျုံကတက်ပါလေငကူကသာသမီကိစ္စတွေနဲ့ပတ်သက်ပြီးတော့ပြောလို့ဆိုလို့မရတဲ့သူတွေသာသမီကိစ္စတွေကြောင့်အဆင်ပြေအောင်မြင်နိုင်ပါလေဘာသာရေးကိစ္စတွေနဲ့ပတ်သက်လို့ဦးစီးဦးဆောင်လုပ်ရတက်ပါလေအယောင်ငွေကိစ္စတွေပြောဆိုရတွင်အောင်မြင်နိုင်ပါလေလက်လွန်ထားတဲ့ငွေကြီးတွေကိုပြောဆိုပါအောင်မြင်နိုင်ပါလေပထမဆက်ပုဂ္ဂိုလ်ဆက်တည်းအခုညီကောင်းတွေအထောက်ပံ့ကောင်းတွေရရှိတက်ပါလေဆွေမျိုးသားချင်းမိတ်ဆွေဟောင်းတွေအခုညီကိုရရှိတက်ပါလေဒါအပြင်ဆက်ပစ္စည်းတွေဝင်လာတက်ပါလေချွေငွေလက်ဝတ်လက်စားတမိုးရှိတဲ့အရာတွေဝင်လာတက်ပါလေထို့အတူဖုန်းတို့အလှပုံးတို့အလှပရေးရာတို့ဝင်လာတက်ပါလေငကူကဝေးကွာနေသူတွေပြန်လဲအဆက်အသွယ်ရရှိတက်ပါလေခင်ဗျာသမီးသားများအနေနဲ့ကတော့အရှိရေးမှာဘာမှဆူဆူဝါးဝါးညံ့နေတာမရှိတော့ညာလေအိမ်တော်ပြူရန်တိုင်ပင်ထားတာမျိုးဝေးကွာနေတဲ့သမီးသားတွေကတော့ပြဿနာတစ်ယောက်နဲ့တစ်ယောက်တူးနဲ့တူးနားလည်မှုလွယ်ပြီးပြဿနာလေးတွေပေါ်လာရတာမျိုးလေးတွေအမင်းမကြည့်တာမျိုးလေးတွေကြောင့်တစ်ယောက်နဲ့တစ်ယောက်တူးနဲ့တူးပြဿနာကံရဲ့အရှုပ်အဝေးလေးတွေကြောင့်တော့ပြဿနာဖြစ်ပြီးတော့စိတ်ဆိုးစိတ်ကောက်တာမျိုးအဆက်အသွယ်ပြတ်တာမျိုးအရှိရေးမှာသွေးအေးသွားတာမျိုးလေးတွေတော့အနည်းငယ်လေးကြုံမတတ်တယ်ဒါကိုလည်းကံညံ့နေတာကိုလည်းဆက်နေတယ်ဒီတစ်ပတ်မှာဂယုမဆိုင်ပါနဲ့ဆရာတို့ဟိုဆနလူက1986မှာလည်းဆရာဟောဆရာမှလည်းပြောခဲ့တယ်ချွေထွက်လာပါလေဆက်နေတပြီးပါလေကောင်းတယ်အဲ့ဒါဘာမှမဖြစ်ဘူးမိမိရဲ့ကံညံ့တာကိုထွက်သွားတာဒါကြောင့်ချွေထွက်သွားတာဘာမှဆိုရင်ကြမရှိဘူးဒါကြောင့်မလို့မိဆွေဆက်နေတွေကအညံ့ဆိုရင်တော့လက်ရှိမှာအရန်ကြီးမယုံမဲနဲ့ငင်းငင်းလေးနေတာပို့ကောင်းပါလေပြီးတော့1986တည်းမှာပဲဆရာပြောထားပါလေဆက်နေကံညံ့တယ်ထင်ဝါသထားလေးလှူပေးပါဝါခုနှစ်လုံးနဲ့တရားလေးကိုမြောင်းလေးတစ်ခုမှာခုနှစ်လုံးနဲ့လှူပေးပါဒါဆိုရင်မိဆွေတို့ရဲ့ကံဟာကိုတက်ပြီးတော့ကောင်းမွန်လာလိမ့်မယ်လို့ဆရာပြောပါတယ်နော်နေရာထိုင်ရင်အိုးအိမ်ရှာမင်းနဲ့ပတ်တိုင်တော့ဒီလကုံအထိကိုမဝယ်ပါနဲ့မပြောပါနဲ့အကယ်၍မဖြစ်မနေဝယ်ရမယ်ဆိုရင်တော့တဦးတယောက်ရဲ့အမိနာမခံပြီးဝယ်တာအကျိုးပေးပါလိမ့်မယ်အကျိုးမပေးစေတဲ့နေသားကတော့ဆက်နေဆက်နေချင်းတွဲလောက်ကညံ့ပါလေအင်္ဂါသားသမီးတွေနဲ့တွဲလောက်ကညံ့ပါလေထို့အတူမိဆွေတို့အနေနဲ့အနက်ရောင်အနီရောင်ကိုတတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်။စနေနေ့တွေမှာအရေးကြီးတဲ့ကိစ္စတွေကိုဆောင်ရွက်လုပ်ဆောင်တာမျိုးဟာအားနည်းစီပါတယ်။အဲစပင်းညက်တာမျိုးဆန်ထားတာမျိုးတော့တတိထားဆင်ခြင်ပေးဖို့လိုအပ်ပါတယ်။စနေအစီအပြည့်စင်နေပါလေဆိုဖြစ်နေမယ်နော်။ထို့အတူမိတ်ဆွေတို့အနေနဲ့ဒီကလာအပိုင်းချအတော်အတွင်းမှာဆိုလို့ရှိရင်မထင်မှတ်ဖဲနဲ့နော်မထင်မှတ်ဖဲနဲ့ဟိုလုပ်ငန်းကိန်းကနေပတ်သက်ပြီးတော့နော်လုပ်ငန်းကိန်းကနေပတ်သက်ပြီးဖြစ်စီအလုံးနဲ့ပတ်သက်ပြီးဖြစ်စီအိမ်ဆောင်ဘက်နဲ့ပတ်သက်ပြီးဖြစ်စီငွေကြီးအလုံးရင်းနဲ့ကြီးကြီးမားမားကြီးဝင်လာတာမျိုးလေးတွေဟိုမထင်မှတ်ဖဲနဲ့မိမိရဲ့အရှိုးအဝါကိုပြောင်းလဲတဲ့အခွင့်အရေးတွေပေါ်လာတာမျိုးတွေရရှိတတ်ပါတယ်။ထီကန်ဆန်းလို့ကောင်းပါတယ်။ထီကန်ဆန်းခြင်းတပါဆိုရင်တော့ငါအစ6အစုံနံပါတ်လေးတွေဖြစ်စီ6အစ5အစုံနံပါတ်လေးတွေဖြစ်စီ6ကနန်း5ကနန်းညများပါတော့အရာလေးတွေကိုပုံမူအတာအောင်ကန်ဆန်းတာအကောင်းဆုံးဖြစ်ပါလိမ့်မယ်အဋိဋ္ဌံဝင်လို့တဲ့မိတ်ဆွေများ24ပထံအများကြီးမဝင်ပါနဲ့5ရက်ပဲအဋိဋ္ဌံဝင်ပြီးဖို့လိုအပ်ပါတယ်အဆက်ဆက်အရာရာကန်တရားရဲ့အတာမှုတွေတိုးတက်မှုတွေရရှိစေဖို့အတွက်ဆိုလို့ရှိရင်တော့မိတ်ဆွေတို့နေနဲ့24ပထံရွတ်ဆောင်မှုတွေမျိုးတွေကပို့ပြီးအတာကောင်းမှုပြီးတော့တိုးတက်နိုင်ပါတယ်ခင်ဗျာဒါအပြင်ပြန်လာဖို့ရှိလားဆရာတဲ့ဒါအပြင်မိတ်ဆွေတို့နေနဲ့မိတ်ဆွေတို့အနေနဲ့အခက်အခဲတွေလုပ်ငန်းတွေထင်ကုန်နေတာမျိုးအရေးကြီးတဲ့လုပ်ငန်းတွေပြောဆိုလှုပ်ဆောင်နေတဲ့အခါမှာမတိကျမရေရာဖြစ်နေတာမျိုးဆုံးဖြတ်ချက်တွေအခက်အခဲဖြစ်နေတယ်ဆိုရင်မြတ်စွာဘုရားမှာကျွေးပကံများလေးနဲ့ကကြီးကရာမုံလေးတွေလှူပြီးမတိမချာရှိတဲ့အလုပ်လေးတွေကိုပြောဆိုဆောင်ရွက်ပါအောင်မြင်ခြင်းတွေတိုးတက်ခြင်းတွေရရှိသွားပါလိမ့်မယ်ဒါအပြင်မိတ်ဆွေတို့အနေနဲ့ဒီကလာတော်တမတောက်ကြသားသမီးတနင်္လာသားသမီးတွေနဲ့တွဲဖက်လှုပ်ဆောင်တာမျိုးတွေအကျိုးပေးပါတယ်မြောက်ဆူဆူရက်တို့အရှိဆူဆူရက်တို့ကိုခရီးထွက်တာမျိုးတွေဟာအသာကောင်းမွန်စေနိုင်ပါတယ်အဝါရောင်ခဲရောင်အပန်းရောင်တွေဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်အသာပြီးတော့ကောင်းမွန်စေနိုင်ပါတယ်ဒါအပြင်6ကနန်း5ကနန်းနှစ်ကနန်းနဲ့ဟာမိတ်ဆွေတို့ရဲ့ကံကိုတိုးတက်ပြီးအဆင်ပြေနိုင်ပါတယ်ခင်ဗျမိတ်ဆွေတို့အနေနဲ့အဆက်ဆက်ရရအဆင်ပြေအောင်မြင်စေရန်မိမိထံအသက်အရွယ်အနည်းငယ်ကြီးတော့မိတ်ဆွေအပေါင်းအသင်းအမျိုးသမီးတဦးတယောက်ရဲ့အခုညီနဲ့တိုင်ပင်ပြီးတော့ယူလိုက်တာကအကောင်းအတွေးခေါ်ကိုအကြံဉာဏ်ကိုရယူပြီးတော့ဆောင်ရွက်တာကအကောင်းဆုံးဖြစ်ပါလိမ့်မယ်အဆက်ဆက်ရရဘာလို့တော့အခက်အထင်းကိုအဆင်မပြေတဲ့ဇန်နေသားသမီးမိတ်ဆွေများယဟန်တန်ကလေးတဦးကိုမိအိမ်လေးတစ်လုံးလှူပြီးတော့အဆင်ပြေအောင်အလင်းရအောင်မိရဲ့လေးတလုံးထူပြီးတော့ဆူတောင်းလိုက်ပါနိုင်ငံခြားခရီးသွားနဲ့ပတ်သက်တာမျိုးလေးတွေ passport visa လုပ်ငန်းလေးတွေနဲ့ပတ်သက်လာရင်တော့လက်ရှိဒီလာထဲမှာတော့အရင်ကြီးရုံးကံမနေပါနဲ့မိတ်ဆွေတို့ရဲ့ကံကိုကအားနည်းနေတဲ့အတွက်နိုင်ငံခြားခရီးသွားတွေနေရာတိုင်း passport visa လုပ်ငန်းနဲ့ပတ်သက်ရင်တော့ပုံမှန်အတိုင်းလေးလုပ်ပါရလာတော့လည်းဖြစ်လာတာမျိုးပေါ့မရတော့လည်းအရင်ကြီးဖြစ်ချင်တဲ့စံတာနဲ့ချစ်သူဆောင်ရွက်နေတာမျိုးကတတိယဆင်ခြင်ပေးဖို့လိုအပ်ကြောင်းဆရာကထားလောင်းပြောကြားလိုက်ပါရစေခင်ဗျာကိုဝင်ဆောင်စနေသားသမီးမိတ်ဆွေမျိုးသမီးများပါလို့ရှိရင်တော့တတိထားပါနည်းနည်းလေးကျမ်းမာရေးတွေအလေးအပင်တွေတည်တာမျိုးလေးတွေတတိထားပါအိမ်မဆိုးတွေမတ်တာကိုမဆိုးချိန်ပါနဲ့အိမ်မဆိုးတွေမတ်တာကိုမဆိုးချိန်ပါနဲ့ဆိုတဲ့အကြောင်းဆရာကထားလောင်းပြောကြားလိုက်ပါရစေခင်ဗျာမိတ်ဆွေရဲ့အိမ်ထဲမှာမိတ်ဆွေရဲ့အိမ်ထဲမှာဆွတ်လာလို့ပေါ့လက်လာပါတယ်ပိတ်နေတယ်လို့ခံစားနေရရင်မိတ်ဆွေနေနဲ့ပြန်ချာကြည့်ပါတပူအဟောင်းနေတပူအပေါက်တွေဆွတ်လာလို့ပေါ့အိုးအပေါက်တွေအိုးအစုပ်တွေရှိလို့ရှိရင်စွန့်ပစ်ပေးဖို့လိုအပ်ကြောင်းဆရာကထားလောင်းပြောကြားလိုက်ပါရစေဓမီလူအမီးအိမ်ဆိုတာဓမီကိုပြောတာရတယ်မီးလုံးဆိုရတယ်နော်အဲလူပေးဖို့အစွန့်ပြစ်ပေးဖို့တပူအဟောင်းနေမီးအစုပ်အပေါက်တွေရှိလို့ရှိရင်စွန့်ပြစ်ပေးဖို့ဖနှက်အစုပ်ဖနှက်အဟောင်းနေရှိရင်စွန့်ပြစ်ဖို့လိုအပ်ပါတယ်ဒါအပြင်မိတ်ဆွေတို့နေနဲ့အဆက်ဆက်အရာရာအောင်မြင်စေပြီးအရေးကြီးတဲ့ကိစ္စတွေကိုလုဆောင်ဆောင်ရွက်တဲ့အခါမှာမြတ်စွာဘုရားမှာကေကေရာမုံလေးတွေလှူပြီးအရေးကြီးတဲ့ကိစ္စတွေကိုပြောဆိုအောင်ဆောင်ရွက်ရင်အောင်မြင်ခြင်းနဲ့တိုးတက်ခြင်းတွေရရှိပါလိမ့်မယ်ခင်ဗျအဆက်ဆက်အရာရာအစဉ်ပြေစေပြီးငွေကြီးကံကောင်းစေရန်မပြောမီ
ียงเงินน้าไปจริงจริงยุคกุฎตัวเนี่ยในกุฎตัวเนี่ยลิติชาวว่าแอปเทลีกราฟมาพิสิทธิ์ไปบามาพิสิทธิ์เสด็จมีเนี่ยนายมาเลยครับเนี่ยไม่สุดเลยยังคงมียังพอเวทตัวสิบีดอกยังแทสิบุตรนี่สิบันนี่ยังนี่ทุกคนเนี่ยที่ตัวใหญ่ปุ๊บยังไรบ้างยังเวมุ่งไปอาเก้าบีดอกเส้นบีเอาเนี่ยลาวาเลยครับเนี่ยถ้าเป็นไม่สุดเลยเนี่ยมวยจีเส้นบีสิบีลาลาวาเลยเป็นหลังสี่ยันตัวสุดยอดมวยจีกันกองสี่ยันตัวสุดยอดเช้าลุงเนี่ยเมียสาวพยายามมาโมลงยี่ปอนั่นเส้นเนี่ยคนละลงที่ที่กูรู้ว่าโมลงยี่ปอมวยจีเปลี่ยนปอมุจิกันอากาศแค่ดีเส้นบีเจบีสั้นๆยาวๆลาลาบาปุ่นสิ่งนั้นตัวเนื้อสวาบยามาโมลงยี่ปอนั่นเส้นเนี่ยคนละลงยาหิวดูติดจ้าจ้าลุงยี่แต่ก็รู้อันนี้เงยเบียยาที่กล้าตู้ยาที่มันหดอันนี้เงยเบียโมลงยี่ปอหลุดปีเดียค่ะปกันยาเรามาโมลงยี่ปอเทอเลมาจุดปกันยาเลมาเส้นบีจะได้ทุ่งปีเดียวเต้าหีตะควาเทจุดปกันยาที่เชลมาโมลงยี่ปอนั่นเส้นคนละลงเทเต้าหีตะควาเทอเลมาเส้นบีทุ่งปีเดียวเนื้อสวาบยามาหลุดบ้านี่เจ้าหลุดบ้าไม่สวยเนี่ยมีองค์นี้เลยอากาศแค่ดีลลงนี้เลยอากาศแค่สันนิษฐานมีอารมณ์ที่เมล่ากงอธิอาศัยอย่างยาวบีบีอาริมชีวิกว่าบีเดียค่ะยันนาเซนเจ้าเสด็จเอาไปกระสานในจาวาสิเจ้าเสียการมีดาบุสุดาปีไล่ไปเลยอารมณ์อาศัยอย่างสิบีเอามีดูแต่จาวาสิคุณยาแล้วก็เราเสียงเฮมิสุดิวแต่ในคนนี้ก็สันนิษฐานงานลาวายกงอธิกงชาวเนียชาวเนียเนี่ยกันมาขอแสดงกุศลกับขอจ้าปีไล่กับพี่ไปเสียงเฮมิสุดิอารมณ์คนนี้ตาตมีอารมณ์บีบีอาริมวิกว่าลูกสูรีมาชีเลยยันนาเซนเจ้าเสด็จเอาไปกระสานในจาวาสิเจ้าเสียการสุดาปีไล่ไปเลยเสียจำมาอิสระกงเขามาเลยพยองเขาไล่เต็มที่อาจจะมีผิดนี่ลูกนั่นเลยค่ะแค่จี้อะไรชี้เองเอามาบาร์เลยครับเนี่ยซาซาเอียสิบีเอามีจ้าบาร์ดีเก๋แต่ส่วนนี้เสียเสียงเอ๋ไม่สวยอารมณ์คนยาตาคนยาตาต้องมีอารมณ์พี่พี่อะไรวิบวับจ้าบาร์ดีกายตุกขาสิกาตุกขาหน้าพยาตุกขาในปีสงจ้าบาร์ดีเราไปตันตัวตัดตันตัวยกระกันตัวสุดท้ายกจิตตงบ้ากันเกี่ยวไว้พี่เด็กค่ะกองโจลุยาสันนักมันมีอารมณ์สิเทกันนี่ต้องไล่ตาไล่ยงเนี่ยพี่ว่าเอาเงินตุ๊ดเด็กพี่เด็กค่ะเจตนาเส้นเจ้าเสียดาวแรงกระซานไหนลูกคนยาตาชี้อะกว่าตาต้องมีอารมณ์ซาซาเอียพี่พี่อะวิบวับลูกเสียดูทัดดูกองโจลุยาสันนักพี่สงลูกอีจังจาวาสิจังเสียกันที่นี่ยากันนี่ไม่ต่างพี่พ่อพนาปุยเนี่ยเสียรู้เช่าลาบังไอ้ตัวไล่จามาเปลี่ยนด้วยแบบนี้เนี่ยจิสุติมาเลย